ฮัลโหลไลซาบาบีมิงลาบามารุเยมิงลาบามิงลาบาดีนี่จะมาพิกมาทาร์เดอามาามาขมายเยอามาเมรุเยบ่เนาะยังจีซูเตเนจะมาพิกขอทาร์อะไรคันพีเรตเวพีโลชีเอ็นดีนี่จะมาเราสุนุยตัวมาคาร์โอเมรันดีดิจิทัลบิสเนสเนี่ยพัฒเตเตฮารุยอามีมีอะไรฮารุยพีเดบ่เนาะคู่ตลอดจารออายันเซเว่นซาลาเดลูเรมยาลาโรบ่เนาะมีคนดูเลยအများကြီးအများကြီးရှိလာပြီပေါ့နော်အဲ့ဒါကြောင့်ဒီကျွန်မတယောက်ချင်းစီလည်းဖြီးနိုင်ဖို့အစင်မပြီးတော့အာကျွန်မလည်းဒီလိုမျိုး live ကိုတယောက်ပြီးတယောက်ခေါ်ပြီးမှာပေါ့နော်အဲ့ဒါအမီးများတဲ့ဘီခွန်တွေမိသွားတာဖြစ်ပါတယ်ပေါ့နော်အာဒီချာလေးနားထောင်ပြီးကြပါလို့အမီးတရခံပါတယ်ကျေးဇူးတင်ပါတယ်အခုကျွန်မအမေးစစ်မယ်ပေါ့နော်ဒီ business ကိုကျွန်မလည်းအိမ်မှာကလေးတွေပြုစုရင်းနေပေါ့နော်အာလုပ်နေတာဖြစ်ပါတယ်ကျွန်မနာမည် Maryland တုံဖြစ်တယ်USA Texas မှာမိသားစုနဲ့ကလေးလေးယောက်နဲ့နေထိုင်တာဖြစ်ပါတယ်လို့အပြီးမှအမခမိုင်ပြီးလို့ရှိရင်အမမယ်ရီပေါ့နော်နှုတ်ဆက်မိတ်ဆက်ပြပါရှင်ဟုတ်ကဲ့ပါရှင်ကျွန်မနာမည်နန်းခမိုင်လို့ခေါ်တယ်ကျွန်မမှာ American နိုင်ငံ Wisconsin ဘီနယ်မှာအမျိုးသားနဲ့တမီးနဲ့နေထိုင်နေတာပေါ့နော်ဒီမှာရောက်တာကျတော့10နှစ်ကျော်ပါပြီโอเคจิซูบามาแมรี่แลนด์มิสซิสซิปปีบองชินโอเคมิงลาวามิงลาวาแมรี่แลนด์ตรงเฟสกันเนี่ยเปลี่ยนเลยพี่รอจมารอโกพิกขอท่าได้ด้วยจังจิซูติมมาเลยโหลเปล่าจิมมาเลยจมาก็รอแมรี่ญาဖြစ်တယ်จมาဒီကလီဖိုးနီးယားမှာဗောเนาะမိသားစုနဲ့ကလေးညီနဲ့6ယောက်နဲ့จมาနေထိုင်တာဖြစ်တယ်ဒီလုပ်ငန်းကိုจมาလုပ်တာနဲ့နေကြနေပါပြီဗောเนาะကလေးတွေထိနေရတဲ့ဒီလုပ်ငန်းကိုလုပ်ကင်နေတာဖြစ်ပါတယ်จิซูติมมาเลยရှင်โอเคจิซูติมပါတယ်ကျွန်မပထမမိခွန်ပေါ့နော်အမခမိုက်ကိုမိချင်နေပါမိချင်ပါတယ်ပေါ့နော်ဒီမိခွန်ကြတော့ပါလဲဆိုတော့ဒီကျွန်မတို့လုပ်ငန်းပေါ့နော်အမအနေနဲ့ပေါ့နော်လုတ်ကင်နေတာတချို့လူတွေကနေလုတ်ကင်နေတာဘယ်လောက်ကြာပြီလဲဗာညာတွေလည်းမိတတ်တဲ့လူရှိတယ်ပေါ့နော်အဲ့ဒါနဲ့အမအနေနဲ့ရောဒီ business ကိုလုတ်ကင်နေတာဘယ်လောက်ကြာပြီလဲပြီးလို့ရှိရင်ဒီလုတ်ကင်ချင်းဒီ business လုပ်ငန်းကနေပေါ့နော်လုတ်ကင်ချင်းအပြင်မအကျိုးအမြတ်တွေရရှိနေပြီလဲဆိုတဲ့ဟာပေါ့နော်ဒီဟာတွေလည်းပြတ်တွေဒီ audience တွေကအရင်သိချင်တဲ့မိခွန်တစ်ခုလည်းဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်အဲ့ဒါတွေဖြေချပြပါဦးရှင်ဟုတ်ကဲ့ပါရှင်ကျွန်မဒီစီပါရေးလောက်တာကြတော့ဟိုအခုဆိုလို့ရှိရင်တော့တစ်နှစ်ကျော်တော့ပြီပေါ့နော် 2022 အစောပိုင်းတုန်းကစပြီးတော့မှစီပါရေးအကြောင်းကိုစတင်လှုပ်ဆောင်ခဲ့တယ်။အဲ့ဒီ6လ9လလောက်ကြာပြီးတော့မှကျွန်မဟိုစတခြားစီပါရေးတွေလည်းတအားရှုံနေတော့လေအဲ့ခဏလေးနားပြီးတော့မှဟိုအခုပြောင်းဝင်လာတာ4လလောက်ရှိနေပြီပေါ့နော်ဒီစီပါရေးထဲမှာဆိုတော့ကြားထဲမှာတော့ခဏလေးလွတ်သွားတယ်ဒီအကုန်လုံးအစားအနေအဆုံးစားတော့တနစ်ကျော်လောက်ရှိပြီပေါ့နော်အကျိုးရလာကြတော့ကျွန်မတက်ဆိုလို့ရှိရင်တော့အများကြီးရတယ်လို့ပြောရမှာပေါ့နော်။ဘာတွေများရလဲဆိုလို့ရှိရင်တော့ဟိုဒီစီပါရေးဝင်လာကတည်းကဟိုပညာတယ်ဆိုလို့ရှိရင်လည်းအများကြီးရတယ်။ဟိုတင်းနန်းဒီဂျစ်တယ်စီပါရေးဒီဂျစ်တယ်မာကတ်တင်းနဲ့ပတ်သက်ပြီးတော့မှပညာတယ်ဆိုလို့ရှိရင်လည်းဟိုလေ့လာလို့တော့မပြီးနိုင်အောင်ပေါ့နော်။အများကြီးပညာတွေရခဲ့တယ်အတွေ့အကြုံတွေဆိုလို့ရှိရင်လည်းအများကြီးရခဲ့တယ်အဘရမဟိုဆက်တရေး communication ပိုင်းတွေဆိုလို့ရှိရင်လည်းအများကြီးတိုးတက်လာတယ်လို့ပြောရမှာပေါ့နော်နောက်ပြီးတော့မှဒီလိုမျိုးစီပါရေးထဲမှာဝင်လာတာလည်းဟိုလူအမျိုးစုံတွေနဲ့ပေါင်းဆက်တွေ့ပြီးတော့မှအလုပ်လုပ်ရတဲ့အတွက်လည်းတအားဆက်ဆံရေးလုပ်တဲ့နေရာမှာလည်းအများကြီးကောင်းလာတယ်လို့ပြောရမှာပေါ့နော်နောက်တစ်ခုကျတော့အချိန်စီမံခန့်ခွဲဒါလည်းဒီအပိုင်းတွေဆိုလို့ရှိရင်လည်းအများကြီးတိုးတက်လာတယ်အရင်တော့ဆိုလို့ရှိရင်ကိုယ်မှာဘယ်လိုမျိုးအချိန်တွေတုံးရမလဲအချိန်ဖြုံးနေတဲ့နေရာတွေဆိုလို့ရှိရင်လည်းကိုယ်ကအချိန်တိတ်မဖြုံးတော့ဘဲနဲ့စီပါရေးပိုင်းမှာပို့ပြီးတော့မှစိတ်ဝင်စားလာတဲ့အချိန်ပို့ပြီးလှုပ်လာတဲ့အချိန်တခြားအချိန်ဖြုံးတဲ့ဟာတွေကကိုယ်ကရှော့သွားနိုင်တာပေါ့နော်ဆိုတော့အချိန်စီမံခန့်ခွဲလုပ်တဲ့နေရာမှာလည်းအများကြီးတိုးတက်လာတယ်လို့ပြောရမှာပေါ့နော်နောက်ပြီးတော့မှဟိုစီပါရေး mindset တွေလည်းအများကြီးတုတ်တက်လာတယ်။ဘယ်လိုမျိုးစီပါရေးလုပ်လို့ရှင့်အောင်မြင်မှုတွေရမလဲ။ဘယ်လိုမျိုး idea မျိုးတွေထုတ်ရမလဲ။အဲ့ဒါတွေလည်းအများကြီးတုတ်တက်လာတယ်လေနော်။နောက်ပြီးဒီစီပါရေးလုပ်လာကြတဲ့ကလည်း
โอ้ขยี้โซลูชันเลยถ้วยเนี่ยเลยเนาะถ้วยเนี่ยโหเนี่ยตั้วไล่ตีเนี่ยตั้วไล่ตีหาเลยโหอโจยัดละเดบ่เนาะนาวซงจ้ะเราบาดิถ้ายะเลยโซลูชันเนาะอาเตชาเลยประสานเนาะยะเราบ่เนาะซิบายเยลุเลยสัวเราโอกวยงวยเนี่ยเรายะเราบ่เนาะตะเปียงแท้มาเวอัมเยอัมเตยะเมโซลูชันเนาะยะละเดียเราอะเมียเวเปียวลุเราไม่กုံไม่ซ้องหน่ายบ่เนาะโอเคโอเคเจซุတင်ပါတယ်အမရေဒီလို့ရှိရင်အမမယ်ရီပေါ့နော်အာဒီကျမတို့ရဲ့အာဘာကြောင့်ကြတော့မိခွန်တွေလည်းအများအားမိပြီပေါ့နော်အဲ့ဒါကြတော့ခဏနေကြရင်လည်းအမတို့ကလိုရင်ပေါ့နော်ပြောပြလိုက်ပေါ့နော်ဒီလို့ရှိရင်ဒီအခုအမမယ်ရီကြတော့ကျမအင်တာဗျူးအကြီးကျယ်လုပ်ချင်တော့ပေါ့နော်အဲ့ဒါကပါလေဆိုတော့အခုကအမဆွေလို့ရှိရင်ပေါ့နော် coach အတိဖြစ်လာတယ်ပေါ့နော်သူလည်းအရန်ပဲကျူစားရပေါ့နော်ဒီ business ကနေကျမတို့ကအရန်ဖြစ်ချင်တဲ့အရာတစ်ခုပေါ့နော်ဒီ coach ကိုဖြစ်လာတဲ့အတွက်ဒီဟာနဲ့ပတ်သက်ပြီးမှဘယ်လိုရင်ခေါင်ရတာလဲဘယ်လိုပြင်ဆင်ရတာလဲဆိုတဲ့ဟာတွေပေါ့နော်ဒီလိုရှိရင်ဒီဟာနဲ့ပတ်သက်တဲ့ဟာတွေအမကပေါ့နော်ကျမတို့လည်းအပီးစကားဖြစ်ဖြစ်ပေါ့နော်ပြောချင်တဲ့အရာကိုအမအနေနဲ့sharing လုပ်ပြပါပေါ့နော်ကျေးဇူးပါโอเคပါကျေးဇူးတင်ပါတယ်ဗောနော်ဟုတ်တယ်ဒီလုပ်ငန်းထဲမှာဆိုလူတိုင်းအတွက်ပေါ့ဗောနော်ဒီလုပ်ငန်းထဲမှာစောင့်ဝင်လာပြီဆိုရင် coach ကတော့ဗောနော်ကိုယ့်ရဲ့အတိုင်းတာတစ်ခုဗောနော်ရောက်လာပြီဆိုရင်ကတော့ဒါရှောက်လို့ရောက်ပါတယ်ဗောနော်ဒီကညီမတွေအမတွေလည်းရှောက်လို့ရတယ်ဗောနော်ဆိုတော့ဒါလူတိုင်းအတွက်ဗောနော်ဒီထဲမှာလုပ်နေတဲ့လူတွေအတွက်ကောင်းတဲ့ income တစ်ခုဗောနော် stream တစ်ခုလေးတိုးလာတာဖြစ်တယ်ဗောနော်နည်းနည်းလေးပြင်ဆင်မှုကတော့ကျွန်မအစပိုင်းကတော့ကွာကလေးနဲ့ပြတ်တက်ကြတော့ဒီလုပ်ငန်းလည်းပို့ထားမယ်လုပ်တယ်ကလေးလက်ကြီးရမယ်ဗောနော်ပြီးလို့ရှိရင်လည်းပဲတခြားလူတွေလည်းအများကြီးရှိနေတဲ့ခါကျတော့ကျွန်မအရင်တော့မလုပ်နိုင်ဘူးကိုထင်တယ်လုပ်ကလည်းအစစ်စစ်နဲ့တိတ်မှမလုပ်အောင်မရှိဘူးဗောနော်ဒါမဲ့ကိုယ့်ရဲ့ team တွေကြီးလာတဲ့ခါကျတော့ကိုယ့်ရဲ့ coach ကိုလည်းကွာကူညီချင်တာလည်းပါလာတယ်သူလည်းအယောက်လုံးရှုပ်လာတယ်ဗောနော်ဆိုမှလည်း team နဲ့အရန်ကြီးပြီးတော့ထက်ခဲကိုအရန်ခက်ခဲလာတယ်လေဆိုတော့အော်ကျွန်မဒီတိုင်းနေတော့အဆင်မပြေဘူးဗောနော်သူ့လည်းကူညီရမှာတစ်ချိန်လုံးပဲကျွန်မဆောင်ရရမယ်ဆိုအဆင်မပြေဘူးပေါ့နော်အဲ့ဒီအတွက်ကိုကျွန်မလုပ်ပြီးတဲ့နှစ်ကျော်မှပဲဒီ post ကိုလျှောက်တာဖြစ်တယ်အမှန်မှန်ကျွန်မဒီလုပ်ငန်းကိုစတင်ပြီးတော့6လ9လ10လအတွင်းထဲမှာကျွန်မ post ဖြစ်ပွင့်ရတော့ပုံဖြစ်ပြီးသွားရပေါ့နော်ကျွန်မခဏလေးနဲ့အောင်မြင်မှုကချက်ချင်းရသွားတာဖြစ်တယ်ပေါ့နော်ဒီနေ့အတွင်းထဲမှာချက်ချင်းရတယ်အဲ့ဒီတုန်းကဆိုရင်လည်းပဲချက်ချက်ဖို့ဖြစ်တယ်ဒါပေမဲ့ကျွန်မလုံးဝအပလိုက်မလို့ဖြစ်ခဲ့ဘူးဒီတိုင်းပဲဆက်နေခဲ့မယ်ပေါ့နော်အဆင်ပြေပါတယ်ဒီတိုင်းကျွန်မတချင်တော့စကားပြောရတာတော့ဟိုကခေါ်ရတော့ဆိုကိုကလေးကြီးနဲ့အချိန်မှမဖြစ်နိုင်ပါဆိုလို့ကျွန်မမလျှောက်ပဲနဲ့ဒီတိုင်းပဲနေခဲ့တယ်ဒါပေမဲ့ဒီနှစ်နှစ်ကျော်လာတဲ့ခါကျတော့ပို့ပြီးတော့ team တွေကကြီးလာတဲ့ခါကျတော့ကိုယ့်ရဲ့ team တွေကထက်ခဲကျင်တာလည်းပါတယ်ပေါ့နော်အများကြီးကိုယ့်ရဲ့ coach ကလည်းတချင်တော့သူမကြည့်နိုင်ပေးတာလည်းပါတဲ့အတွက်ကြောင့်ကိုယ်လည်းသူ့ကိုလည်းကိုညီတဲ့အနေနဲ့ကိုယ့်ရဲ့ income stream တကိုတိုးလာတာပေါ့နော်အဲ့လိုမျိုးရှောက်ပြီးကိုယ့်ရဲ့ခွင့်ရည်လည်းရှိတဲ့အတွက်ကြောင့်ဒီလုပ်ငန်းထဲမှာသူဖိတ်ထားတဲ့အတွက်ကြောင့်ဆိုပြီးကျွန်မအားရနဲ့ကိုစတင်ပြီးတော့ဒီနေ့အတွင်းထဲပြီးခဲ့တဲ့လကကျွန်မဖိတ်ထားတာဖြစ်တဲ့ပေါ့နော်ဆိုတော့ဒီလုပ်ငန်းကအရန်ကောင်းတယ်လူတိုင်းအတွက်လည်းဖြစ်တယ်ဘာမှအခက်အခဲလဲလုံးဝလည်းတိတ်တော့မရှိဘူးဒါပေမဲ့ကျွန်မအတွက်ကတော့နည်းနည်းလေးကတော့အချိန်ကောင်းသွားဖြစ်တယ်ကလေးကြီးရှိတဲ့ခါကျတော့ကိုယ့်ရဲ့ကလေးကြီးလည်းကြည့်နေရင်းနဲ့ဒီလိုတော့လုပ်နေရင်လည်းအိမ်မကိစ္စတွေလည်းလုပ်နေရင်းနဲ့ပေါ့နော်အများကြီးကိုယ့်ရဲ့ချင်းနေကိုနေရင်းနဲ့ဆိုတော့အချိန်ကကျမအတွက်ကိုတိတ်ပြီးမလောက်ဘူးလို့ဖြစ်နေတယ်ပေါ့နော်အဲကျွန်တော်ကလူရင်းနဲ့တော့တခြားလူနဲ့တော့မတူဘူးနည်းနည်းကတော့အေးပြစ်တာလေးတွေကခံရတယ်ဒါတော့နည်းနည်းကိုကတော့ပေးရမှာပေါ့နော်ဆိုတဲ့အခါကျဘာမှအခက်အခဲတော့မရှိဘူးဘာဖြစ်လို့လဲဆိုတော့ဒီတဲမှာသူ့ပေးထားတဲ့အတိုင်းဒါ training အတိုင်းကိုလိုက်ရတာဖြစ်တယ်ရှင်းပြရတာဖြစ်တယ်ကိုယ့်ရဲ့ coach နဲ့လည်းသူကမသိနားမလည်တာရှင်လည်းမင်းလို့ရတယ်ပေါ့နော်အဲ့ဒီအပြင်မှာကျမတို့ရဲ့ training မှာလည်းရှိပြီးသား next step 1 by 1 data bin data data bin data ဆိုတာရှိပြီးသားဖြစ်တဲ့ခါကျတော့လုံးဝအခက်အခဲတော့မရှိဘူးဒါပေမဲ့အချိန်ကတော့နည်းနည်းကြာသွားတယ်ခုအတွက်ပေါ့နော်သူများတွေကနှစ်နာရီသုံးနာရီလောက်တယ်ဆိုတော့ big family ဖြစ်နေတဲ့ခါကျတော့အချိန်ကိုဟိုကြည့်ပြီးတော့လုပ်ရတယ်လေနော်အော်ကလေးတွေအိတ်တဲ့အချိန်ပြီးမှဒီလုပ်ငန်းကိုစမယ်အဲအဲ့လိုမျိုးကလေးတွေကြောင်းလိုက်ပို့ပြီးမှဒီလုပ်ငန်းကိုအင်တာဗျူးလေးတွေလုပ်ကြမယ်ဒီစာလေးဖတ်ဖြစ်မယ်အဲအဲ့လိုမျိုးတွေကျမကအချင်းကိုလှုပ်ပြီးတော့လုပ်နေရတာဆိုတော့လေအဲအဲ့လိုမျိုးတွေခက်ခဲကတော့ဒီလောက်လေးပဲရှိတယ်ကျန်တာကတော့โอเคဖြစ်ပါတယ်ဘာမှလုပ်တဲ့ပိုင်းမှာတော့အခက်ခဲတော့ဘာမှမရှိဘူးကျမအနေနဲ့အချင်းကနည်းနည်းပါဖြစ်သွားတာပြီးရကိုယ့်လက်ကိုယ်လိုလိုက်အင်တာဗျူးလေးကြီးလည်းရှိတယ်တခြားလူတွေကလည်းခေါ်တယ်ပေါ့နော်ကိုယ့်ရကိစ္စကြီးလည်းရှိတဲ့ခါကျတော့ဒါလေးတစ်ခုပါပဲကျန်တာကတော့ကောင်းပါတယ်ကျေးဇူးတော့ကျောင်းလေးကျမအနည်းနဲ့လည်း
ခင်နိုင်ပါမလားအဆင်ပြေပါမလားအောင်ပါမလားအဲ့လိုမျိုးတွေစိတ်ကလဲဟွာဖြစ်သေးတယ်လေသူကအကုန်လုံးကကိုမြန်မာလိုထက်စင်းလောက်တော့မှမဟုတ်တာအင်္ဂလိပ်လိုဖြစ်နေတယ်လေဆိုတော့စာလဲပဲအင်္ဂလိပ်အဲ question တွေကလည်းတရားကျော်လောက်ဆိုတော့သူတို့အဲ့ဒီတရားကျော်ထဲမှာ citizen ဖြည့်တယ်လို့မျိုးပေါ့နော်ကျမတို့ American citizen ဖြည့်တယ်လို့မျိုးပယ်မိခွန်းကိုသူတို့မေးမှလဲကော်ပယ်မိခွန်းတော့ဖြည့်ရမှာလဲအဲအဲ့လိုမျိုးတွေပေါ့နော်ဆိုတော့နည်းနည်းလေးတော့အာ nervous lady ဖြစ်တယ်ပေါ့နော်အရန်ကြောက်စိတ်လေးကြီးရှိတယ်ဒါပေမဲ့လည်းကျေစွတ်တော့ကြောင်းလဲပဲအောင်မြင်ပါတယ်ပြီးဆုံးသွားရပါပြီပေါ့နော်ချက်ချင်းကျမတို့အော်ချက်ချင်းကလည်းသူတို့က result ချက်ချင်းမပေးဘူးပေါ့နော်သူတို့ကချက်ချင်းကတော့မပေးဘူးလို့သူတို့ကလည်းအားတဲ့အချိန်ကျမှကြည့်မယ်ဆိုပြီးတော့ပေါ့နော် record လုပ်ထားတာလေသူတို့ကအကုန်လုံးကိုကျမတို့အစကဲနဲ့အဆုံးချဖြည့်တယ်ဟာတဲ့အကုန်လုံးစုစုပြီးတော့သူကြည့်မှထင်တာပဲကျမထင်ရတော့ပေါ့နော်အဲ့လိုပဲထင်တယ်အာချက်ချင်းအော်သူတပတ်နှစ်ပတ်လောက်တော့ကျမကြားတယ်နော်အဲ့တော့ကြာတာချင်းချင်းအောင်ပြုတ်အပိုင်းမှာကလည်းကွာညီမကောင်းတာပါတယ်ပေါ့နော်အတက်တက်ရမ်းကြည့်တာလည်းပါတယ်အဲ့ဒါအမတခုမြည်ချင်တာပေါ့နော်ဒီတပတ်နှစ်ပတ်ဆိုတော့အမဖီပြီးမှသူတို့ကအာဗာလေအာမြန်မာပြည်မှာသူတို့ငါမျိုးဖွဲ့ဖီပြီးမှသူတို့ကအာ result ပြန်မရောက်ပြတီးဘူးပေါ့နော်အဲ့ဒါတဲ့မှာအမကတော့ဟာငါအောင်မလားမအောင်ဘူးလားဆိုတဲ့သိနေပေါ့နော်ကွာတော့ခုဖြစ်ခုပြီးသွားတာနဲ့ချက်ချင်း result လိုချင်တယ်လေတချို့ကြတော့အဲ့လိုမျိုးကြားတဲ့လူရှိတယ်လို့ပြောတယ်ကြားလို့ပါပဲเนาะဒါပေမဲ့တို့ကတော့ကျမရဲ့ course ကလည်းတို့ကအသက်ကြီးပြီးတော့အရင်ပိုင်းမှာဖြစ်တယ် line နဲ့သိမကောင်းတော့တို့ကအရင်ကဘယ်လိုပြောမလဲနေမကောင်းတဲ့ခါကြတော့သူမကြည့်နိုင်တာလည်းပါတယ်ပြင်ကြာသွားတယ်ဆိုနှစ်ပတ်လောက်သုံးပတ်လောက်လားမသိကြာသွားတယ်ဆိုတာသူကတခြား course ကိုသွားပြန်ပြီးတော့ transfer လုပ်ပေးလိုက်တာပေါ့เนาะ transfer ဆိုတာနောက်တခြား course နဲ့ကျမကိုအာစစ်စေးရံအတွက်ပေါ့နော်သူပြန်ပို့ပဲသူကနေတိတ်အရင်နေမကောင်းဘူးပေါ့နော်သူကအရင်တိတ်နေမကောင်းအရင်လည်းအတက်ကြီးသွားပြီသူရဲ့နေတဲ့နေ line လည်းတိတ်မကောင်းဘူးအဲ့ကြောင့်မလို့အော်ကျမကပေါ့အဆင်ပြေပါမလားအောင်မမလားပေါ့နော်ဟာချစ်ချင်းမ reply မလုပ်တဲ့ခါကျတော့အော်ကျမတော့တိတ်ကြပြီမအောင်တာပဲဖြစ်ပါမယ်ပေါ့နော်ကျမတော့အခုချိန်ထိဘာမှလည်းအကြောင်းလည်းမတူဘူးဆိုတော့ okay တော့အေးပေါ့လေးလို့ကျမလည်းဒီတိုင်းပဲ okay လို့နောက်ကျင်တို့ရတဲ့ကျင်တော့ထပ်လို့ထွိုင်းမယ်ဒါပေမဲ့အဆင်မပြေလဲဆိုကြဒီတိုင်းပဲနေလို့ရပါတယ်ဆိုပြကျမဒီတိုင်းနေတာဒါပေမဲ့သူတို့ကလည်းမဟုတ်ဘူးနော်တေချာသူတို့ကြည့်ပြီးတော့ဟောဖြစ်တယ်စင်နဲ့ချက်ချင်းသူတို့ကစတိဖိကိတ်ချက်ချင်းကိုပို့လာတာဖြစ်တယ်အဲ့မှာဟဲ့ငါတကယ်အောင်တာပါလားပေါ့နော်ကျမ first ဖြစ်တယ်ဆိုပြအဲ့မှာအရန်ပျော်သွားတာပေါ့နော်အာဖြေတဲ့ theme မှာ course ကတော့အများကြီးတော့ရှိရပေါ့နော်ဖြေတယ်ဒါပေမဲ့ကျေးဇူးတော်သူတို့ကလည်းဟဲ့နေအရန်ကန်ကောင်းလိုက်တာငါတို့ဆို certificate မရဘူးပေါ့နော်အဲကျမဆိုချက်ချင်းသူတို့က certificate တွေထုတ်ပေးလိုက်တယ်ပေါ့နော်ဆိုတော့ဒါကျေးဇူးတော်ဒါကျမတို့ရဲ့next step level တခုတက်သွားတာဖြစ်တယ်ပေါ့နော် now income stream တခုတိုးလာတာဖြစ်တယ်ဆိုတော့ဒီမှာလုပ်နေတဲ့လူတွေအားလုံးလည်းဘာမှအငယ်ဆက်မလို့ဘူးပေါ့နော်အာဘာမှကြောက်ဆက်မလို့ဘူးကျမတို့ဒီလုပ်ငန်းထဲမှာတကယ်လို့ရင်လည်းပဲတကယ် result တွေရတာဖြစ်ပါတယ်ပေါ့နော်ကဲဒါကျမတို့ရဲ့အနာဂတ်အတွက်မှလည်းပဲဒီလုပ်ငန်းကနေအာကိုယ့်ရဲ့သားသမီးကိုလည်းအမွေပေးလို့ရတယ်ပေါ့နော်ကျမဆိုလည်းကလေးတွေအစ်ပြေးလာပြီဆိုလည်းပဲဒီလုပ်ငန်းထဲမှာကျမကကလေးတွေလည်းကျမသွန်သင်ပေးသွားမှာဖြစ်တယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့အချိန်ညာဆိုရင်တော့မကိုဖြစ်နိုင်မယ်မလုပ်နိုင်ဘူးပေါ့နော်ကိုမထင်ထားတဲ့တော့မကိုဒီလောက်စိတ်တောင်အောင်မြင်နေတယ်ရနေတယ်ဆိုဒီကလေးတွေတွက်နာကတွက်ကဘယ်လောက်ကောင်းမှမလဲပေါ့နော်သူတို့ဒီထဲမှာကြောင်းတက်လာပြီးတော့ပညာတတ်တွေဖြစ်လာမယ်ဆိုသူတို့တွက်လွယ်လွယ်လေးပဲဖြစ်နိုင်မယ်ပေါ့နော်ကျွန်မလည်းအဲ့လိုတော့ထင်တယ်သူတို့တွက်တော့အသက်ငယ်ငယ်လေးနဲ့ပေါ့ဒီလုပ်ငန်းထဲမှာဒီထိုင်ရမပြင်နေလဲခဏတော်တွင်နေနဲ့ရနိုင်မယ်လို့လည်းကျွန်မထင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်မလည်းဒီနှစ်နှစ်ကျော်အတွင်းထဲမှာလည်းအောင်မြင်မှုတွေနိုင်တယ်လာလာဖြစ်တဲ့အတွက်ကြောင့်ကောက်ကွေးကလေးကြီးလည်းလုပ်တကြပြန်ပြီးတော့ train ဖြစ်နိုင်သွားပြီပေါ့နော်ဆိုတော့တို့ကစာတက်လာတယ်ဆိုတော့တို့တို့အတွက်ကလည်းလွယ်ကူမယ်လို့လည်းကျွန်မယုံကြည်ပါတယ်ပေါ့နော်ဒါလူတိုင်းအတွက်ဖြစ်ပါတယ်ကျွန်တော်တို့ရဲ့တက်လက်မှုကိုဒီမှာအမတွေညီမတွေအတွက်လည်းဖြစ်တယ်ဒီမှာစိတ်ဝင်စားနေတဲ့လူတွေအတွက်လည်းဖြစ်တယ်ပေါ့နော်အားလုံးအတွက်အခွင့်အရေးဖြစ်ပါတယ်လို့ပေါ့နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အရင်ပဲခေါ်ရတယ် congratulation ပါအမ Mary ရဲ့ဒီလိုရှိအမရဲ့ကျူးစားမှုကိုလည်းကျမတို့အရင်ပဲချီးကျူးတယ်ပေါ့နော်ကျမတို့လည်းအမလိုပေါ့နော်ကျူးစားလို့ရှိရင်ဘာပဲဖြစ်ဖြစ်ပဲဟာပဲဖြစ်ဖြစ်ပေါ့နော်ကျမတို့လည်းဖြစ်နိုင်တယ်ဆိုတဲ့စိတ်ကိုလည်းတွင်းလာတဲ့အတွက်ပေါ့နော်အများကြီးချီးကျူးတင်တယ်ပြီးလို့ရှိရင်ခုနအမခမိုက်ပြောတဲ့ဟာပေါ့နော်အဲ့ဒါအထဲမှာကျမကြိတ်တာကြတော့ကျမတို့ကဒီအလုပ်မလုပ်ဘူးဆိုလို့ရှိရင်လည်းကျမတို့အချင်းကဒီမလုပ်ခင်မှာပေါ့နော်ကျမတို့ကအချင်းကမလို့တပူပေါ်တော့ပြောမယ်ဆိုရင်ကျမဆိုရင်ဒီနေ့ဟိုတခြားအပွဲမင်းရှိတယ်ခလီကျောင်းမှာလည်းရှိတော့အိမ်ပြန်ရောက်ရင်ဒီ business တာမလုပ်ဘူးဆိုရင်အိမ်ပြန်ရောက်ရင်ထိုင်ခုံပေါ်မှာတွေ့ထိုင်ပြမလဲကြမယ်ဟိုFacebook တွေကြည့်ရတဲ့အချိန်ပဲကုန်မယ်ပေါ့နော်ဒါမဲ့ဒီ business လုပ်ချင်အဖြစ်အဲ့ဒီ
นายวัฒนายคุณจุมาจูซี่ซี่ตรงตลาดรบเนาะเอราวีเนี่ยจุมาเราเย่บาลเลยจูซี่เดดีบิสเนี่ยจังบ่เนาะจูซี่เดตะคุพี่เดบ่เนาะพี่เราเชียงกูเชียงกูเลยอะไรก็ไม่พิงกูดีเชียงกูเลยจุมาเราก็วิ่งเวียอ่องลูกตัดเด็ดด้วยจุมาเราเล่นลูกนายเดสุยบ่เนาะดีมาจีบีเดตั้งยังชิ้นวิเล่นลูกนายมาบ่เนาะคุณตัววินีเดตัววินีมีส่งลีลาจ้าบ้าซาจ้าบ้าบ่เนาะจุมาเราเล่นลูกนายเย็นมาดูกูดูมาดูเล่นลูกนายเมื่อดูจุมาเลยยองจีเลยบ่เนาะเจสุเต็มไปเลยน้าตะคุมีคนจ้ารบ่เนาะดีมาทำไมก็ยังมีเมื่อบ่เนาะดีบิสเนสกูบ่เนาะมาจังลูกไก่นี่ละเลยบ่เนาะพี่ลูกเชียร์กูเชียงมาเลยลูกไก่นี่ได้ดูลูริกาเลยแต่ยี่ปีแต่ยี่ตู้ละเลยบ่เนาะเฮร้านเนี่ยพัตเตอร์พี่รอมาจังดีลูมิโอดีบิสเนสกูตู้กว่านี่ละเลยบ่เนาะมาจังลูกไก่นี่ละเลยเบียเช็คกูใจลูกบ่เนาะเฮร้านจะเช็คเราเปียวเปียวพี่บางเชียร์จม่าใจจ้าเราเลยเนาะอันยาไอซีเลยจม่ามาเลยโหตั้งช้าสิบายีเลยอันยาไอลูกผัวเลยเนาะออนไลน์สิบายีดีโซลูชันเลยซียาวในออนไลน์ดีโซลูชันเลยลูกด่าเว้ยโหตั้งช้าโหสต็อกมาเก็ตให้มาเลยโหยินดีเลยลูกด่าเว้ยโหอพยพมาเลยโหครบเลยอันลูกให้มาเลยตั้งแต่ต้นยันเลยแต่ลูกด่าเว้ยอันมีโอส่งลูกผัวเลยอันเทมาบ่เนาะสุดาทีที่จะสิบายีจ้าเราปารีกว่าช้าเลยโซลูชันเนาะโอ้เชิงไปมาโก้ลูกเชิงเดียวโก้ลูกใหญ่เลยเนาะเชิง full time ลูกแซมลูกแม่เนี่ยโก้อ่านอ่านแล้วโอ้ตีเยี่ยมมาแน่แน่รีบวะเนาะแต่นายแบบพี่ๆอันนี้ส่งลูกนายลูกเชิงเลยยาบีวะเนาะไปดูมาโก้เต็มไปโอ้ตอนนี้อยู่เชิงนายแล้วลูกยาแม่สุดท้ายไม่ใช่อยู่วะเนาะไอ้แต่เจ้าโอ้วิ่งมาแล้วมาลูกไก่นั่นเลยป่าเรนนะพร้อมมาที่จะสิบไปยี่จ้าเราอีน่าตะเข้าไปยินใหญ่เลยเนาะเออเราเลยตาตัวเจ้าบีบเรามาเวลาเลยโอ้แต่เช้าสิบไปยี่เลยเราเลยเทมาโซลูชันไอ้ยีน่าที่เราไม่รู้มียีนยาไอ้ตะเข้าแทยีน่ามาเก่าเลยเนาะจริงบ้างมีอะไรยีนยาเลยสิบไปยี่ไม่รู้เลยสิเลยโอ้ลาได้โอ้ทั้งนี้เลยทั้งเวลาเลยสิเนี่ยสุดาแต่เนี่ยแต่เช้าสิบไปยี่เนี่ยสาโลชันเนาะที่สิบไปยี่อ่ะตาอุตันเนี่ยลูกพี่ยามาบ่เนาะสูพัดลูกเลยสุดเราไอ้ที่หาเจอเราแต่แต่เข้าไปยิ้มไปเรามาแต่แต่ลงกูว่าลูกสาวตาลูกใหญ่เลยเนาะที่สิบไปยี่เจอเราสุดเรากูกูพัดมาเลยไอ้ยิ้มขณะขณะไม่ยิ้มยาวสุดเราเลยตาอุตันเนี่ยสิบไปยี่เทมาป่าเราบ่เนาะแล้วปีที่สิบไปยี่เจอเรากูตัวอนาคตตัวไอ้ยังจีดาบ่เนาะโอ้ตะชาสิบายเยซุโลเชียอะเปิมาอะลุดาลุดาเวเป๊ะๆกูว่าอะอะตะ65มาอะลุลุไปมาเวไอ้เฉยมาเวเปินเซนายะနိုင်เนี่ยบ่ฮู้ล่ะยะနိုင်เนาะไอ้65ซุโลเชียกูตั่วจารอตาเวเนี่ยเลยเนาะสรอกูว่าไอ้ที่ไม่ส่องနိုင်หรอกแต่แม้ที่สิบายเยจารอกูว่าอะตะ65ที่ส่องลุส่องเสียไม่รู้บ่เนาะပြောရမယ်ဆိုလို့ရှင်ကိုမကိုရဲ့စွမ်းအားနဲ့ကိုရဲ့ခွန်အားတွေများလို့ရှိရင်လည်းကိုကများများအောင်မြင်နိုင်လဲဆိုလို့ရှိရင်လည်းဟိုများများလေးနဲ့ဟိုပြင်ဆင်ရယူနိုင်တဲ့အခြေအနေမျိုးတော့ရှိတာပေါ့နော်ဆိုတော့အသက်65ထိတော့စောင့်ဆံမလို့ပေါ့နော်စောစောစီစီနဲ့ကိုကတကယ်ကိုအောင်မြင်တဲ့စီပါရေးလုပ်မယ်ဆိုလို့ရှိရင်တော့ခဏလေးနဲ့ရမှာပေါ့နော်ဆိုတော့ကိုရဲ့မြန်မာပြည်အတိုင်းဝိုင်းထဲမှာလည်းပင်စင်ရဖို့လူတွေလည်းဟိုတန်းစီနေကြရလို့တွေ့တန်းစီနေကြတာပေါ့နော်ဆိုတော့အသက်65စောင့်ဆံမလို့ပဲနဲ့ကိုကဒီပင်စင်လေးတွေရနိုင်တယ်ဆိုတော့လည်းကောင်းတာပေါ့နော်ဒီပင်စင်ကြတော့ပြောရမယ်ဆိုလို့ရှိရင်နည်းတဲ့ပင်စင်မဟုတ်ဘူးပေါ့နော်ဒေါ်လာနဲ့ဆိုလို့ရှိရင်တစ်လမှာ5,000ကနေစပြီးတော့မှစရမယ်ဆိုတော့လုံနိုင်တဲ့လူတကယ်ကိုအအောင်မြင်တဲ့လုံနိုင်တဲ့လူတွေကတော့ခဏလေးနဲ့ရတဲ့လူတွေလည်းရှိတယ်ပေါ့နော်အသက်20ကျော်30တွေအများကြီးရှိတဲ့ဒီစီပရေးထဲမှာရနေတဲ့လူတွေပေါ့နော်ဆိုတော့ဒီအချက်လက်တွေကြောင့်ဒီစီပရေးကိုလုပ်ကင်တာလည်းပါတော့ပေါ့နော်နောက်ပြီးတော့မှဒီစီပရေးကြတော့လည်း long term အတွက်ကောင်းတယ်ကိုယ့်ရဲ့ကလေးတွေနောက်လာတဲ့ generation တွေလည်းသူတို့အတွက်ကောင်းတယ်ကဲရေးဒီစီပရေးရတနေ့ချလို့ရှိရင်ကိုကမလုပ်ချင်တော့ဘူးနားချင်လာပြီအသက်ကြီးလာပြီဆိုလို့ရှိရင်လည်းမလုပ်ချင်ရင်လည်းကိုရဲ့ကလေးကိုလွယ်ပြောင်းပေးလို့ရတယ်ပေါ့နော်ကိုရဲ့နောက်လာတဲ့ generation တွေကိုပ
ปลยายสุดเลยเอ้าเลยโหลงเท่ามาด้วยก้าวหน้าบ้านตีสิบใบยี่จ้าดอกโอเคจีสุดเต็มปากเลยมาเองดีมาบ้านดีบาเลยมีคนชีเลยบ้านมีคนสุดยันอันนี้ไม่ใช่ยันปลุยยามเลยบ้านพี่เองสิบใบยี่จ้ามาพาวูกูบอกว่าจ้ามาเปรียบเปรียบนี่ยากละล่ะเจ้าเราอาคูมีคนกล้ามีบ่เนาะเอ็ดมีคนจ้ารออาม่าเมียพี่ต่อมาพี่ปาร์เร่ดีสิป่วยจ้ารอบ่เนาะจุมารุกะเบลูเล่ายาระเลยบ่เนาะเบลูสิป่วยมิวเล่เบลูเชียนเบลูเบลูเล่ากายามีเล่บ่เนาะที่มามีเร่ฮาเล่ปาร์เร่บ่เนาะเอร่าเน่เอรีอับยันอาม่าเมริกาเบ็ดฮาเล่พี่ปีไล่บ่เนาะตัวมาม่ายินยินละตัวมีชินเดฮารีบอนอสีป่วยก็อายุนิชิลาบอนอายุนิชิปาร์เรบอนอเอริชิเดจังโอเลมาเมรีอันนี้เนบอนอที่ตงคุมีคนตงคุโกตะคาเลพีพีไลบอนอเจสุเดนปาร์เรกามาดีจังมาจอนี่เรื่องมันไม่ตัวอะไรส่วนเล็บยังไม่รู้ไม่รู้พี่บอกเนาะคุณเจสก็พี่พี่ตัวว่าไม่บอกเนาะคุณอามีคุณบอกเนาะเอาเดี๋ยวจมารู้เรียบพี่รู้ตัวนี่เนาะจ้าหนี้เว็บจ้าหนี้อะไรสักอย่างมันมาเรียบบอกเนาะจมารู้เรียบแต่ยังลงงานพี่หนี้เดี๋ยวจะได้คุยฮิสโตรีคุยแบ็กกราวน์นี่พี่หนี้ยาร่าชิดเดถ้าเรามาพี่เอาส่วนที่ชูรู้เรียบเดี๋ยวเราพี่หนี้ราต้องมาที่ชูรู้เรียบสแกมโลลงมาจริงจริงจ้าแล้วเนาะจมารู้แต่เกิดยังลงงานพี่ไปเลยสุดยอดจมารู้แบ็กกราวน์นี่พี่เอาเลยจมารู้คุณนั่นเด็กพันธุ์ยาพม่าพี่หนี้ยาร่าพี่ไปเลยบ่เนาะไอ้เรื่องยังสุดยอดจมารู้พี่รู้เช่นเดียวกันเนี่ยมาจมารู้ยินดีที่ตลาดสุดยอดพม่ายินดีที่ไปเลยจมารู้เรียบยินดีพามาสู้ซีบอยเบสซ่าซ่าพาลงงานเบลลงมาเนาะจมารู้ซีบอยที่คุ้มซ่าแล้วแม้ business ก็สติทางนั้นแม้ทำไมสั่งเพิ่มเช่นนี้เอาไว้ซ่าสั่งเพิ่มมาลาบ่เนาะซูซี่สั่งเพิ่มมาลาบ่เนาะพาสั่งแบบเพิ่มพาซีบอยเบลลงยินดีสวัสดีลามีมาคุยอย่างไรสั่งแบบยาวยาวตัวยาตั้งแต่เล่นในตัวยินดีสวัสดีเลยที่ลงงานเนี่ยมาเลยแบบที่ลูก capital investment สวัสดีมาเลยถ้าเป็นแม่จมารู้ดีก็ดาวชิจิ้งของปีตัวเองแค่นั้นไม่พอไอ้ยังส่งโอ้จมารู้ยังชิมาคุปไปว่าใส่เลยนี่ชิจาวาเลยไอ้มาโอ้ใส่มานามีอีเมลเลยเนี่ยเรจิสต์สรุปว่าไอ้ยังส่งโอ้ไว้มานาเลยดีชิปีจาวาชิจิ้งของบ้ามันมาตัวเองแค่เดียวเนาะไว้มานาเลยดีชิปีรอมาคว้าเส้นวันสาร์เส้นโลชันเนี่ยตัวเจเนสเซตี้เจเนสโอ้ยดอลลาร์ที่อันนี้จะกู้ดอลลาร์เป็นยามาที่ไปไอ้ที่อันนี้จะกู้ดอลลาร์เป็นวีดอวีส่วนใหญ่อันที่สี่เลยล่ะลงยาดอวีถ้าตัวเล็กกว่าชงลงมาจะยามาชงไม่ใช่เรื่องที่ลงงานเนี่ยจมารู้กับจมารู้กับเส้นที่ตลาดลงไหนมันล่ะบ้าลุงนิวเลยบ้ากันไปนี่เนี่ยเสตุนี่ละเลยเปลือกปงสังกัดเสียมาลงไปละเลยจะตุรกีนี่เนี่ยเทมบาสังกัดบ้าเลยสุดเลยหายนิวบ่เนาะนิวซ่าเทมาตะเกียบบารีบารีสักกูตีจีเนี่ยอย่างนี้เดี๋ยวลิสเซ่กูดอลลาร์ตัวมีส่วนได้ที่สินน้าเลยมาที่ไปอะไรบ้าเจ้าตัวนี้น้าเลยสุดตัวอุดยาวเช่นจะมาส่วนเลยเนาะกูบ้ามาส่วนลูกดอมเองส่วนอ่ะลูกทุกคนสัตย์ในน้องมิสที่อ่ะลูกจังหวะกูน้ำมาเลยส่วนเลยมันลูกส่วนมาใหม่กว่าเนาะอะไรจังตีเจเนสเป็นที่ลิสเซ่กูดอลลาร์ตัวมาตัวบีโร่มาอีเมกันเนี่ยพี่เขาจะมีรถจักรพี่รู้เลยว่าไม่ได้กู้เสียผู้ไปตัวมาที่เดียวแต่เดี๋ยวคุณนั่งมาเลยเนี่ยวันพี่รู้จีจาวาจีมีเด็กข่าวว่าคุณเนี่ยเส้นในตลาดเส้นที่ตลาดลงไหนมาละซาดีไหนมาละเป็นลูกคนสามีเนี่ยตัวมาเลยสีวายมีเนี่ยคนเลือดไปลูกตัวมาเลยสุดยอดยาลีดีโอะก็รู้เนี่ยไม่ได้กู้เสียชิ้นยาละที่เดียวไอ้มาจมารู้ดีกาอารมณ์จะอุ่นดีมาที่จะบาลูมาพิจารณาเลยสิว่าจะมาเรื่องเล่าเดียวไปงาอุ่นในเทมเพสเมพิบาร์เองอาศิษย์เองก็ยกโอเสียใครเนาะคือเรื่องจะเล่าวิสุรานี่ก็อาศิษย์เองก็สัตย์ในวิโรอิมเมมาอาชิมามาเว็บนาลีดีเองก็ในบทหุ่นชีเดียสิว่าเนี่ยนะปุ๊บไปมาเดี๋ยวไม่ไหวเลยที่จะให้หนูตัวปุ๊บไปมาเจอเดี๋ยวที่วิโรเลยที่อาลิสเซกูดอลลาร์ตัวมีส่วนอะไรแบบอารมณ์เนี่ยพัฒน์วิโรอาศิษย์เจ้าในวิโรเลยเนี่ยปุ๊บไปต่อมาเจอเดี๋ยวအစစ်စစ်မလုပ်ပေးတဲ့အပိုင်းဖြစ်ပါတယ်အဲ့ဒါမှဒီအရာလေးတို့ကြည့်ပြီးသွားပြီဆိုရင်မိနစ်90ကိုကြည့်ပြီးတော့နားမလည်ဘူးဆိုရင်ကျွန်မတို့ကိုနေပါအဲ့မှာကျွန်မတို့ဘယ်နားလေးကနားမလည်တာလဲအဲအနာလေးကဘယ်နားလေးလဲဟောဘယ်နားလေးကိုမှလဲအဲ့ဒါကြတော့ကျွန်မတို့ပဲဘိုင်းမှာဒါလေးကတော့ပြောပြဒါလေးကတော့ပြောပြသွားမှာဖြစ်တယ်ဒါပေမဲ့အဲ့ဒီတက်49ဒေါ်လာမသွင်းမဲနဲ့ကျွန်မတို့ကမိနစ်90ဆိုတော့ဘယ်သူမှမရှင်းပြနိုင်ဘူးဖြစ်တယ်ဒါက global business check တယ်
ဖြစ်တဲ့ခါကျတော့အဲ့ဒါကြောင့်မလို့အတွင်းမှာလုံးဝရှုံးမရှိဘူးအဲ့မှာနားလည်ပြီးစက်သွန်းနိုင်နေဆိုရင်ကိုကြိုက်တဲ့ပမာဏတစ်ခုနဲ့စတင်လို့ရတယ်ပေါ့နော်အာကျမတို့ဒီကဘယ်လိုပုံစံမျိုးဆိုင်ပွင့်ချင်တယ်လဲအကြီးစားဆိုင်ပွင့်တယ်လားထမင်းဆိုင်ကြီးကြီးပွင့်ချင်တယ်လားပေါ့နော်အင်ကြီးစောက်နေတာသုံးထပ်ကြီးစောက်မလားတစ်ထပ်စောက်မလားအဲ့အဲ့လိုမျိုးကိုကြိုက်တဲ့ပုံစံဒီဇိုင်းလေးဆိုရင်ထားလိုက်ပေါ့နော်အဲ့လိုမျိုးဆိုရင်တော့ဒါလုံးဝအကြေကြေလုံးဝမရှိဘူးကိုကြိုက်တဲ့ပမာဏတစ်ခုနဲ့စလာပြီဆိုရင်ကိုကဝင်ဝင်ဘယ်လိုပုံစံမျိုးလိုချင်တယ်လဲဝင်ဝင်အများကြီးလိုချင်သလားအနည်းလိုချင်တာ plus ဆာပဲလိုချင်သလားအဲ့ဒီအပေါ်မှာကိုယ်ဆုံးပြတ်ပြီးတော့အာလှုပ်သွားမှာဖြစ်တယ်တကယ်လို့လှုပ်သွားပြီးဝင်သွားပြီဆိုရင်ကျမတို့တွေက coach နဲ့စကားပြောမယ်အဲ့မှာ coach ကလည်းထပ်ပြီးတော့ရှင်းပြသွားမှာဖြစ်တယ်ပြီးရင်ကျမတို့တွေကစတင်ပြီဆိုရင် ID ယူရတာဖြစ်တယ် ID ရမယ်ကျမတို့ training အလုပ်တွေလုပ်ပေးမယ်ဒီလုပ်ငန်းထဲမှာ training တွေပေးတာဖြစ်တယ်ဘာမှပူစရာမလိုဘူး step by step ရှိတယ်ပြန်နားမလဲတာရှိရင် mentor post ကကူညီတော့မှာဖြစ်တယ်အဲ့ဒီအပြင်မှာတို့အင်္ဂလိပ်လိုနားမလဲဘူးဆိုတော့လေအမငင်နဲ့ကျမတို့ Google Translate လည်းရှိတယ်ပေါ့နော်ကျမတို့မြန်မာလိုတွေအများကြီးရှိတယ်ဆိုတော့အငယ်ချင်မလို့ဘူးအဲ့ဒီအပိုင်းမှာလုတ်လာတဲ့အပိုင်းမှာကျမတို့က business page တွေတည်ထောင်ရတော့မှာဖြစ်တယ်လုပ်ငန်းစတင်တော့မှာဖြစ်တယ်ပြန် training အတိုင်းကို follow လုပ်တယ်ဆိုရင်လုံးဝအခက်အခဲမရှိဘူးကျမရဲ့ PC ကိုအတင်းဝယ်ပေးမှာပြောစရာမလိုဘူး။နင်ကငါတို့ရဲ့လုပ်ငန်းထဲမှာအတင်းဝယ်မှာပြောစရာမလိုဘူး။တကယ်စိတ်ဝင်စားနေတဲ့လူ၊အောင်မြင်ချင်နေတဲ့လူ၊စူးစမ်းချင်တဲ့လူတွေကဒီလုပ်ငန်းကိုဆက်သွယ်ပြီးတော့မြင်မြန်ပြီးတော့ကျမတို့ကိုဆက်သွယ်လာမှာဖြစ်တယ်ပေါ့နော်။ကျမတို့ကအဲ့ဒီအပိုင်းမှာကုနေပြီးကုနေပေးဖို့ရအတွက်ကျမတို့ရဲ့လုပ်ငန်းကကုနေဖို့ပဲပေါ့နော်။ကုနေရခိုင်းလို့ပေးရတာဖြစ်တယ်ပေါ့နော်။နားမလဲတဲ့အရာလေးတွေရှိတယ်ဆိုရင်ကျမတို့အင်အားလေးရှင်းပြမှာဖြစ်တယ်။ဒါမဲ့ကျွန်မပြောချင်တာပါလဲဆိုတော့ဒီလုပ်ငန်းထဲမှာအရင်းနှီးကတော့ရှိပါတယ် big capital investment ကျွန်မတို့ကတစ်ချိန်ပဲရင်းရတာဖြစ်တယ်ပြီးလို့ရှိရင်သူများလို့ထပ်ပြီးထပ်ခါတလဲလဲလုံးဝမရင်းရပါဘူးပြီးရင်ကျွန်မတို့ရဲ့ကြိုက်တဲ့ပမာဏနဲ့စလာပြီဆိုရင်ကျွန်မတို့က product တွေရတယ်အဲ့ဒီ product လဲကျွန်မတို့ကရောင်းစရာမလိုဘူးကျွန်မရဲ့အတွက် family အတွက်ကျွန်မရဲ့ပေါ့နော်အဲ့ဒီအတွက်ကျွန်မတို့သုံးပါဒီငွေတွေနဲ့ကျွန်မတို့ကစီးပွားရေးကိုrunning ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျမတို့ကနှစ်ကုန်တဲ့ခါကျရင်ဒီကုန်ကျစရိတ်ငွေတွေရှုံးသလားဆိုရင်လုံးဝအရှုံးမရှိဘူး product လည်းကျမတို့သုံးတယ်ဒီလေးပတ်စံနဲ့ကျမတို့စီးပွားလုပ်တယ် commission တွေရတယ်ရာထူးတွေတက်တယ် retirement planning တွေရှိတယ်ဖရေးသွားတဲ့ခါကျရင်လည်းပဲဘာခက်ခဲမှမရှိဘူးကျမတို့နှစ်ကုန်တဲ့ခါကျရင်အဲ့ဒီအစသေးစရာစကျမတို့က capital investment တွေအစ149ဒေါ်လာတွေအစကိုနှစ်ကုန်တဲ့ခါကျအစိုးရစီမှာကျမတို့ကထင်လိုက်တင်လိုက်တာကိုအလုပ်ကနေရမယ်အဲ့ဒါနဲ့ကျမတို့ကပြန်ပြီးတော့ claim ရမှာဖြစ်တယ်ကျမတို့ကဘာတခုမှအရှုံးမရှိဘူးပေါ့နော်တခြားလုပ်ငန်းတွေနဲ့နည်းနည်းလေးနိုင်ရှင်ပြီးပြောလိုက်မယ်ဆိုရင်သူများတွေဥစ္စာရင်းလိုက်ပြီဆိုရင်အာပစ္စည်းရောင်းလိုက်တယ်ထားလိုက်ပါတော့ makeup တွေရောင်းလိုက်တယ်ထားလိုက်ပါတော့ဥပမာပေါ့နော်ပြောပြတာဒီ makeup လေးတွေကိုရောင်းဖြစ်တော့ပစ္စည်းတွေကြောင်းဖြစ်တော့ဒါကုံသွားပြီထဝယ်လိုက်တယ်ဒါကုံသွားပြီထဝယ်လိုက်တယ်ပေါ့နော်အဲ့လိုမျိုးတွေပေါ့နော်အဲ့လိုကြတော့ကျမတို့ဥစားအဲ့လိုမျိုးမဟုတ်ဘူးကျမတို့ဥစားခုနပြောသလိုကိုကိုတိုင်းသုံးတယ်ခုနပြောသလိုအညက်တွေကြီးပဲပေါ့နော်ကျမတို့ဆိုလုံးဝအရှုံးကိုမရှိဘူးပညာရည်လည်းအများကြီးရလာတာဖြစ်တယ်အတွေ့အကြုံတွေအများကြီးရလာတာဖြစ်တယ်ကျမဆိုရင်လည်းအရင်တော့လည်းအိမ်မှာကိုယ့်ရဲ့ကလေးတွေနဲ့ဆိုတော့ပြင်ထွက်ပေါ်တာအရင်ကခဲ့တာဖြစ်တယ်ဒါပေမဲ့ကျမဒီ online business ကိုလှုပ်လာပြီးတဲ့နောက်ပိုင်းမှာအောင်မြင်မှုတွေလည်းရလာတယ်ကျမတို့ခုနအမှပြောသလိုပဲခရီးရောတကုတ်ပြီးတကုတ်တနေရာပြီးတနေရာပေါ့နော်တနိုင်ငံပြီးလဲတနိုင်ငံအဲ့လိုမျိုးသွားနေရတာဖြစ်တယ်အဲ့ဒါဒီကုန်ကျစရိတ်ငွေရှိပါတယ်ဒါပေမဲ့ဒါတွေကျမတို့နေကုန်ကျရင်ပြန်ပြီးတော့ claim ရတာဖြစ်တဲ့အရှုံးမရှိဘူးကျမရဲ့လုပ်ငန်းကလည်းကဘာကိုပတ်သွားမှာဖြစ်ပါတယ်ပေါ့နော်နောက်နေ့ဆိုလည်းကျမမှာသွားမယ်ကိုပြီးခဲ့တဲ့ပါတော့အစင်လည်းပဲကျမတို့ကနေတော့မှသွားရောက်တာဖြစ်တယ်ပေါ့နော်ဆိုတော့ကကြတော့ဒါအရင်ကောင်းတဲ့စီးပွားရေးပါလုံးဝဒါ scam လုံးဝမဟုတ်ဘူးတကယ်တရလုပ်ငန်းဖြစ်တယ်ကျမတို့ဒီအမေရိကန်မှာဆိုရင်ဒီလုပ်ငန်းကပင်နိုင်ငံမှာဆိုပေါ့တစ်ရှိရှိနေပြရမယ်ပေါ့နော်မြန်မာနိုင်ငံနေဆိုမှတ်ပုံတင်နေရှာမယ် notary သွားယူရတယ်ဘဲအကောင့်ကြီးရှိရတယ်ပေါ့နော်သူတို့ရုံချောက်ကတိုင်းလိုင်းဖြစ်တယ်အနိကဆုံးပေါ့နော်အဲ့လိုမျိုးဖြစ်တယ်ကျမတို့ဒီ US မှာကြတော့အာ ID ရှိရမယ် social media ရှိရမယ်ပေါ့နော်အဲ့လိုရှိမှတာပဲဒီလုပ်ငန်းကိုလုပ်လို့ရမှာဖြစ်တယ်ဒီတိုင်းသူများလိုမျိုးနာမည်နဲ့ email ပေးတယ်ပေးပြီးတော့ပတ်စံကိုအလုံးလိုက်အခဲလိုက်ရင်ခိုင်ပြီးတော့ပြန်မရတာမျိုးလုံးဝမရှိပါဘူးပေါ့နော်ဆိုတော့ဒီထဲမှာလုံးဝအရှုံးမရှိဘူးကျွန်မကိုယ်တိုင်ကလည်းနည်းနည်းကြောင်းနေပါပြီအာကျွန်မ1099လဲတစ်ခါရနေပါပြီအစိုးရကလည်းကျွန်မခွန်ဆောင်နေရတာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီအတွက်ကိုလုံးဝမပုံနဲ့ capital bank investment ဆိုတော့ကိုကြိုက်တဲ့ပမာဏတခုကိုကြိုက်တဲ့စီးပွားရေးပဲနော်ဘယ်လောက်နဲ့စချင်တယ်လဲဟောဘယ်လောက်ပုံစံမျိုးနဲ့စီးပွားတည်ထောင်ချင်တယ်လဲဟောနော်အဲ့ဒါတော့ကိုပိုင်ဖြစ်သွားပြီပေါ့နော်ကျန်လေး19ဒေါ်လာသွင်းပြီဆိုရင်ဒါကိုပိုင်ဖြစ်သွားပြီနောက်တခုကပါလဲဒီမှာနောက်တခုကျတော့ဟိုအမခမိုက်ကိုပြောခိုင်းမယ်နော်အမလည်း
เนี่ยเป็นป้ามาสุรนะเจสุบามาเยที่คุณอาม่ายินยินบ่เนาะตัวเปียวได้หาดีเลยที่มาอาม่าเมียวิอาเปียวพีบีบ่เนาะทัดที่ชินยินบ่เนาะกูว่าจมารู้เว็บไซต์มาบ่เนาะนามเอีบิวกูยินตัวพีมากูหากูเมเนกูเซซาวิบินาวูจีพีบ่บ่เนาะเอร่าจีพีลูกชินกูว่าสิวินซาเดสิตัวชินลูกชินบ่เนาะคุณอาม่าเปียวได้หาดอลลาร์เตียลิสเซกูกูตัวพีบ่บ่เนาะเอมาอากงลงตียามาพิเดด้วยยังกองเดสิบวัยพิเดบ่เนาะสมชีเดสิบวัยพิเดเออลูกเจสุบามาเย่พี่ลูกชายมาขึ้นใหม่บ่เนาะตัวเลยดีบ่เนาะมีชินเลยฮาริจารอเนเน่กูดีจมารุกะเมรันเปียวนี่จะสุรบ่เนาะดีบิสเนสกะบาบิสเนสเลยบ่เนาะจมารุกะอดีกะบารีลูกยาระเลยบ่เนาะเอราวูดีมาตัวมายินยินเลยมีทาร์เอ็ดเว็บบ่เนาะเอราวูเลยอามานี่เนี่ยเนเน่แชร์ลูกพี่บ้างชินเจสุเต็มปาร์เอ้ဟုတ်ကဲ့ပါရှင်ဒီကျွန်မတို့လုပ်နေတဲ့ business ကြတော့လေနော်စီးပွားရေးဆိုတော့ digital စီးပွားရေးဆိုတော့အမ်ကင်တွယ်လို့မရတဲ့စီးပွားရေးမျိုးပေါ့နော်ပြောရမယ်ဆိုလို့ရှိရင်တော့ကင်တွယ်လို့မရပေမဲ့လည်းဒါပေမဲ့စီးပွားရေးအခုခေတ်ပေါ်စီးပွားရေးမျိုးပေါ့နော်ဆိုတော့ဘယ်လိုမျိုးနဲ့အလုပ်လုပ်လဲဆိုလို့ရှိရင်တော့ကျွန်မတို့မှာသုံးတာကြတော့ social media platform မျိုးစုံတွေကိုသုံးပြီးတော့မှအလုပ်လုပ်ကြတော့ပေါ့နော်ညညာပိုင်းမှာပဲကျွန်မတို့ကလုပ်တယ်ဟိုပစ္စည်းတွေရောင်းတာဘာမှမရှိဘူးပေါ့နော်ပစ္စည်းတွေလည်းဟိုလူတီလူကိုလိုက်ပြီးတော့မှရောင်းပြီးသူတို့ဝယ်ခိုင်းတာလည်းမရှိဘူးနောက်ပြီးတော့မှကိုယ့်ရဲ့အတီးတွေအမျိုးတွေတကယ်ချင်းတွေဆိုလို့ရှိရင်လည်းလာပြီးတော့မှဒီစီပရေးထဲမှာလာ join ခိုင်းတာမျိုးလည်းမရှိဘူးပေါ့နော်ကျမတို့လုပ်နေတဲ့ဒီ digital စီပရေးကြတော့ကြောင်ညာပိုင်းမှာပဲလုပ်တယ်ဆိုတော့အဲ့ဒီကြောင့်ညာလဲဆိုလို့ရှိရင်တော့ဒီကိုလုံနေတဲ့စီးပွားရေးအကြောင်းပဲကိုကကြောင့်ညာလောက်တာပေါ့နော်ဆိုတော့အတိအကျကြတော့ဒီအပိုင်းတွေပဲလောက်ကြတာပေါ့နော်ဟိုစာစီးပွားရေးဘာတွေလောက်ရလဲဆိုလို့ရှိရင်တော့ marketing ဘိုင်းမှာပဲလောက်ကြတာပေါ့နော်ဆိုတော့ဟိုနိုင်ငံခြားမှာကြတော့ marketing ဆိုလို့ရှိရင်တော့လောက်နေကြပဲနော်ဒါပေမဲ့ဟိုကိုရဲ့မြန်မာနိုင်ငံတော့ဆိုလို့ရှိရင်တော့ကြောင်ညာပိုင်းမှာလုပ်တယ်ဆိုတာတော့နည်းနည်းလေးတိတ်ပြီးတော့မှမရင်းနေသေးဘူးလို့တော့ပြောရမှာပေါ့နော်ဆိုတော့နည်းနည်းလေးစိတ်နေသေးရပါတော့ဒါပေမဲ့နိုင်ငံခြားမှာဆိုလို့ရှိရင် affiliate marketing တို့ဟို digital marketing တို့ဆိုရင်လုပ်နေကြရတယ်เนาะကိုကကြောင်ညာပိုင်းမှာပဲလုပ်တယ်ကိုရဲ့တာဝန်ကကြောင်ညာဖက်မှာလုပ်ရတဲ့ဟိုစီးပွားရေးမျိုးပေါ့နော်ဒီစီးပွားရေးကြတော့တခြားလူတွေလည်းဖြည့်ပေးလို့ရတယ်နော်ဟုတ်တယ်ဟုတ်တယ်ဒီစီးပွားရေးကြတော့ပေါ့နော်ကျမတို့ကအဓိကလုပ်ရတာကအွန်လိုင်းမှာပဲလုပ်ရတယ်ပေါ့နော် 100% အွန်လိုင်းမှာပဲလုပ်ရတာအဲ့ဒီကျမတို့လုပ်တယ်လို့ပေါ့နော်ဒီအင်တာဗျူးတယောက်ပြီးတယောက်ဒီလိုမျိုးပေါ့နော်အင်တာဗျူးတယောက်ဒီတယောက်ဒီလိုမျိုးကိုငင်းရဲ့နဲ့ပေါ့နော်ဒီမိခွန်တွေလည်းကျမတို့ကဖြီးပြီးတယ်ပေါ့နော်အဲနောက်တစ်ခုကျတော့ကျမတို့ကိုယ်တိုင်ဒီကျမတို့ကိုယ်တိုင် live လွှင့်ချင်တယ်ကိုယ်တိုင်လည်းပြောချင်လို့လည်းရတယ်ပေါ့နော်ပြီးလို့ရှိရင်ကျမတို့ရဲ့ဖုန်းမှာပေါ့နော် TikTok မှာ YouTube မှာပဲဖြီးပြီးပေါ့နော်ဒီကျမတို့ရဲ့ Facebook မှာပဲဖြီးပြီးပေါ့နော်ကိုချိတဲ့နေရာမှာကျမတို့ကကြောင်ရလို့ရတယ်ပေါ့နော်ကိုယ့်ရဲ့ပုံတွေပဲဖြစ်ဖြစ်ဒီ business အကြောင်းကိုစာရေးပြီးမှအဲ့ဒါတွေတင်တာပဲဖြစ်ဖြစ်ပေါ့နော်ဒီ online မှာပဲကျမတို့ကြောင်ရလို့ရတာဖြစ်ပါတယ်ပေါ့နော်ခုနအမပြောတဲ့မှာလည်းအကုန်လုံးပါပြီးပြီပေါ့နော်လူကလူမခေါ်ရဘူးပေါ့နော်ပစ္စည်းလည်းတူလောင်ဆရာမလို့ဘူးပြီးလို့ရှိရင်အမတို့ပြောတဲ့ဟာပြီးအကုန်လုံးပါတယ်ပေါ့နော်ရင်းနေတာလည်းတစ်ခါပဲရင်းရတယ်ပြီးလို့ရှိရင် member fee လည်းတစ်ခါပဲတွင်းရတယ်ပေါ့နော်တစ်စားအတွက်အဲ့ဒါနဲ့ကောင်းဆုံးစီးပွားရေးဖြစ်တဲ့ဆိုတာဟာလည်းကျွန်မလည်းဒီအနေထပ်ပြောချင်တယ်ဗောနောပြီးလို့ရှိရင်အမအမေရိကိုဒီ business မှာဗောနောအာပစ်ကပဲပြောပြပါနောက်တစ်ခုကျတော့မလေးရှားကလုပ်ချင်တဲ့လူတွေဆိုလို့ရှိရင်ဗောနောဘာတွေလိုအပ်လဲဆိုတဲ့ဟာဗောနောအမအမေရိနဲ့အနေနဲ့ပြောပြပါရှင်ကျေးဇူးပါ
โอเคว่ามาเลเซียนี่ลุจินနေတဲ့သူတွေဆိုတော့တကယ် resident ဖြစ်တဲ့လူတွေလို့လို့ရတယ်ပေါ့เนาะအဲကျမတို့ဘယ်လိုပြောမလဲ refugee နေနဲ့ဆိုတော့အဆင်မပြေပါဘူးပေါ့เนาะတော်တော်များများလည်းလာမိကြတယ်ဒါပေမဲ့သူတို့ကလုချင်နေတယ်ဆိုရင်တော့မြန်မာနိုင်ငံမှာသူရဲ့ဆွေမျိုးတွေသူရဲ့မိသားစုတွေရှိတယ်ဆိုရင်သူရဲ့မိသားစုတွေနာမည်နဲ့လုပ်ပြီးတော့သူက online ကနေစတင်ပြီးတော့လို့လို့ရပါတယ်တကယ်တကယ်သူရဲ့ income နေဆိုရင်ကြတော့အာမြန်မာနိုင်ငံကနေသူတို့အာ bank နဲ့ bank account နဲ့ join ရမှာလေသူတို့ကဒီမလေးရှားမှာကြတော့သူတို့ကပါ IC လည်းမရှိဘူးပါ passport မှလည်းမရှိဘူးလေတော့ညတော့အပြင်ကြတော့ refugee ပေါ့နော်အဲ့ဒီအများကြီးပဲဆိုတော့အဲ့ဒီတွက်ကတော့လုံးဝအဆင်မပြေဘူးဒုက္ခတွေတွေတွက်ပေါ့နော်လုံးဝအဆင်မပြေပါဘူးဒါပေမဲ့ခုနပြောသလိုသူ့ရဲ့မျိုးဆွေမျိုးသားတွေဆွေမြန်မာနိုင်ငံနေဆိုရင်မြန်မာနိုင်ငံနေနဲ့ကတော့သူလို့လို့ရတယ်သူ့ရဲ့အမေနာမည်ပဲဖြစ်ဖြစ်အဖေနာမည်ပဲဖြစ်ဖြစ်သူ့ရဲ့ညီမကြီးပဲဖြစ်ဖြစ်ပေါ့နော်သူတို့အဲ့လိုမျိုးဆွန်တော့ကြမယ်ပေါ့နော်ဒါပေမဲ့သူတို့ကိုယ်တိုင်ကြတော့အာ line ပေါ်နေလုပ်လို့ရတယ်ဒါပေမဲ့ income ကြတော့မလေးရှားကနေသူတို့ကတော့မရဘူးသူတို့ကဘာမှထောက်ထားတော့လုံးဝမရှိဘူးဒါပေမဲ့ဒီမလေးရှားနိုင်ငံသားတွေအတွက်ကတော့အဆင်ပြေပါတယ်သူတို့နိုင်ငံသား IC ရှိတဲ့လူတွေပေါ့နော်ဆိုရင်တော့လုပ်လို့ရပါတယ်ကျမတို့မြန်မာနိုင်ငံဆိုခုနပြောသလိုပေါ့နော်အဲ့လိုပဲလုပ်လို့ရမှာဖြစ်ပါတယ်ကျမတို့ခုတချို့လူတွေဇန်လန်းစင်ကာပူမှာအလုပ်သွားလုပ်ကြတယ်သူများအိမ်မှာအိမ်ကိုလုပ်တယ်ပေါ့နော်အိမ်ကိုလုပ်တယ်ဒီလုံငါ့ကိုလှုပ်ချင်တဲ့အမကြီးလှုပ်လို့ရသလားဒါလေးကဘယ်လိုလဲဆိုတော့သူတို့ကလည်းအိမ်မှာအိမ်ကိုလုပ်ဖြစ်နေတဲ့အတွက်ကြောင့်သူတို့ကလည်းလုပ်လို့မရဘူးခုနပြောသလိုမြန်မာနိုင်ငံအနေနဲ့လုပ်ရမှာဖြစ်တယ်အဲ့ဒါကြောင့်တချို့တွေကြတော့လှုပ်ရှားပါတယ်အဲ့လိုမျိုးမြန်မာပြည်သူရဲ့အမျိုးသားနာမည်နဲ့ပေါ့နော်လုပ်ပြီးတော့သူကဒီ online ကနေလုပ်တယ်ရတဲ့ဝင်ငွေတွေဆိုရင်မြန်မာဘာနဲ့ join ပြီးတော့သူတို့ရတဲ့ဟာတွေ direct deposit လုပ်ပေးတာဖြစ်တယ်သူရဲ့ရုပ်ချုပ်ကထိုင်းနိုင်ငံဆိုတော့လေသူကတကယ် payment နေဆိုရင်လည်းသူတို့ထိုင်းနိုင်ငံကနေအကုန်လုံးလွတ်ဆောင်သွားတာဖြစ်ပါတယ်ပေါ့နော်ပြီးလို့ရှိရင်ဒါတော့ပဲပေါ့နော်မြန်မာနိုင်ငံနဲ့မဟုတ်မလေးရှားနေလုပ်ချင်နေတဲ့သူဒါပေမဲ့ဒါမှမဟုတ်ရင်တတိယနိုင်ငံမှာကြောက်နေတဲ့လူအမျိုးကြီးရှိတယ်ဆိုရင်တတိယနိုင်ငံမှာရှိနေတဲ့အမျိုးကြီးနဲ့ပေါ့နော်အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ตุนานี่เนี่ยลงส่งไปတော့ဗောเนาะအာသူကနေလိုက်ရနေနဲ့မရနေရောက်လို့လုံလုံကြရေဗောเนาะအခွင့်နဲ့အခွင့်ရတော့အဲ့လိုမျိုးတော့ရှိပါတယ်ဒါပေမဲ့ပတ်စံကြတော့ဒီဝင်ငွေတွေကြတော့တတိယနိုင်ငံမှာရှိနေတဲ့သူ့အမျိုးသမီးလားသူ့မျိုးသားလားဗောเนาะသူ့ရဲ့နာမည်နဲ့ဆိုတော့သူ့နာမည်နဲ့ပဲရောက်သွားမှာဖြစ်တယ်ကျမတို့ဒီအမေရိကန်မှာဆိုရင်ချက်နဲ့ရတာဖြစ်တယ်ဗောเนาะဒီဘက်မှာဆိုရင်အာစာအိတ်လေးနဲ့ပို့လာတာဖြစ်တယ်သူ့စီမှာတော့ရောက်မှာမဟုတ်ဘူးဒီအမျိုးသမီးလားသူ့ရဲ့မျိုးသားလားဗောเนาะသူ့နာမည်နဲ့ဆိုရှယ်မီဒီယာဝင်ရောက်မှာဆိုတော့ဒီဘက်မှာရောက်သွားမှာဖြစ်ပါတယ်အဲ့ဒါလို့ပြောချင်ပါတယ်အပိစကပြောချင်တာကတော့ဒီလုပ်ငန်းကဗောเนาะအရန်ကောင်းတဲ့လုပ်ငန်းမှာအဲ့ကျမဒီမှာအာကိုယ့်ရဲ့အင်္ဂလိပ်စကားမတတ်ဘူးနားမလည်ဘူးဆိုရင်လည်းဘာမှအားငယ်ဆက်မလို့ဘူးကိုယ့်ရဲ့ဘာသာစကားနေလည်းဒီလုပ်ငန်းကိုလုပ်လို့ရတယ်အာတရုတ်လုပ်ငန်းလည်းဖြစ်တယ်ပြီးရင်လည်းအနည်း50ကိုနေလည်းရှိပြီအနည်း50ပြီးရတော့မှဖြစ်ပါတယ်ဆိုတော့ဘာမှပူဆက်မလို့ပါဘူးကျမတို့သွားတဲ့နေရာတိုင်းမှာဒီလုပ်ငန်းကလုပ်ဆောင်လို့ရတယ်ကျမတို့ laptop တလုံးနဲ့ဖုန်းလေးရှိတယ် wifi internet လေးရှိနေတယ်ဆိုရင်တော့ဒါအဆင်ပြေပါတယ်ကျမတို့ပြီးခဲ့တဲ့လတော့ဆိုလည်းပဲကျမတို့ကနေတော့မှသွားတော့ဆိုလည်း internet line ရှိတယ်ကိုယ်ပေါ်ကနေလဲလိုက်နေလွင့်ကြတယ်ကြော်ကြတယ်ပေါ့နော်ဒါလို့လို့ရတယ်ဒါအရာကိုအဆင်ပြေပါတယ်အာကျမတို့ဩကျမတို့ကဒီလုပ်ငန်းကအတိအအဆုခံသွားမှာပဲနော်ဩကျမကခရီးထွက်နေတာအခွင့်တောင်းရမယ်ပေါ့ဆိုပြီးစိတ်ပူဆက်မှုမဟုတ်ဘူးကျမဒီလုပ်ငန်းကကိုကြိုက်တဲ့အချိန်မှာလို့လို့ရတယ်တရက်ကိုတနင်္လာရက်လုံးမလားတနင်္လာရက်လုံးမလားသုံးနိုင်လုံးမလားဒါ depend on ကျမတို့ရဲ့ပုံမှန်မှုတွေတာဖြစ်တယ်ပေါ့နော်ဘာမှလည်းဘော်ရီဘာမှမရှိဘူးအာပြီးရင်လည်းသူ့ရဲ့စစ်စင်ကလည်းခုနပြောသလို60ရာခိုင်နှုန်းလုပ်ပေးတယ်ကျမတို့က 10% ဆိုတော့ဒါအရင်တောင်းတတလေးဖြစ်ပါတယ်ကျမတို့သူများလက်အောက်မှာဆိုရင်ဒီနိုင်ငံမှာဆိုဖိချက်သူဖိချက်ဖြစ်နေတယ်ပေါ့နော်ကျမတို့တော့ဆလိုကလည်းအမေရိကန်မှာရှိနေတဲ့ကြောင့်နားလဲတယ်ကျမလည်းတချင်အရင်တော့ကကမ္ပဏီမှာလုပ်ခဲ့ပဲကမ္ပဏီမှာလုပ်ခဲ့တယ်ဖိချက်သူဖိချက်လုံးဝလုံလောက်မှုမရှိဘူးကျမတို့ရတာတွေရောဆိုးရဖြတ်တာတွေရောအင်ဖို့မျိုးဖို့ပါတရားတဲ့ကုန်လုံးချက်လိုက်တဲ့ခါကျတော့လုံးဝမကြံဘူးချင်နေတယ်ပေါ့နော်ဆက်ဒီမှာလွတ်လပ်မှုရတယ်ကျမတို့စူးစမ်းစူးစမ်းတယ်ပေါ့နော်အချို့ကန်စားပင်လေးတွေအများရှိတယ်ကျမတို့ဒီထဲမှာစူးစမ်းရတယ်ဆိုရင်ထောင်ကနန်းတောင်ကနန်းသင်္ကန်းတွေရနိုင်တဲ့ခွန်းလမ်းတွေဒီမှာအများရှိတယ်အားလုံးစူးစမ်းကြရအောင်ကျမတို့ဒီကြည့်ပဲအောင်မြင်မှုမဟုတ်ပဲねဒီတိုင်းဒီမှာလုံနေတဲ့လူတွေအားလုံးကအောင်မြင်နေမဲ့သူတွေပေါ့နော်တကယ်ကျမတို့ကကျမတို့မြန်မာလူမျိုးတွေကပါလာလဲဆိုတော့အတွေ့ကအိုးတဲ့မိုင်းရဲ့ကျမတို့တွေကမလုပ်တတ်ဘူးတဲ့ကွန်ပျူတာမကျွမ်းဘူးတဲ့အင်္ဂလိပ်စကားမကျွမ်းဘူးတဲ့အင်္ဂလိပ်စကားမတတ်ဘူးတဲ့စာမတတ်ဘူးတဲ့အာအမတို့လူမျိုးအပြောမတော်ဘူးတဲ့အဲမကောင်းတဲ့ဟာတွေကြီးပဲကိုကအမြင်လိုက်ယူနေတယ်ဆိုတာလေဘယ်တော့မှအောင်မြင်မှာမဟုတ်ဘူးအဲ့ဒါမျိုးဆိုရင်ပေါ့နော်အာပက်ဆံမရှိဘူးဒါလေးမရှိဘူးဘာလေးမဖြစ်ဘူးတကယ်တော့
မကောင်းတဲ့ဟာတွေကြီးပဲကျမတို့ရဲ့ယူနေတဲ့အတွက်ကြောင့်သူများနောက်ကိုကျမတို့ရဲ့မလိုက်နိုင်တာဖြစ်တယ်။ဒါပေမဲ့ကျမတို့ရဲ့စိတ်ဓာတ်ကိုဘယ်လိုမျိုးခွန်အားယူရမလဲဆိုတော့အော်သူလုံနိုင်တယ်သူဘာလို့လုံနိုင်တာလဲသူဘာဖြစ်လို့အောင်မြင်နေတာလဲကျမလည်းအောင်မြင်ဖို့ကြိုးစားမယ်အဲအမရဲ့ညီမရဲ့ဘယ်လိုမျိုးလုံနေတာလဲကျမကိုင်လိုက်လုပ်ပေးပါကျမကိုတင်ကျမကိုမတတ်တဲ့ဟာလေးကိုတင်ပေးပါအာကျမလည်းလုပ်ချင်တယ်ကျမလည်းဒီလုံငန်းစက်တင်တော့အရင်နေ့ရှိတယ်မှနဲ့ကျမတို့ကျမလည်းဒီ credit card တွေရှောက်တယ်ပေါ့နော်အာစတင်ပွင့်တော့ဘယ်သူမှဒီလုပ်ငန်းကိုဘာမစလုပ်ငန်းကချမ်းသာပြီးမှစတဲ့လူမရှိဘူးချမ်းသာခြင်းလို့သူများရမှာပတ်စံပေါ့အပူဝင်ဝဲကြီးလိုခြင်းလို့တာမရှိတဲ့ထဲကနေရှိအောင်ကိုလုပ်နေတာဖြစ်တယ်မတိတဲ့ထဲကနေတိအောင်ကိုစူးစမ်းရတာဖြစ်တယ်ပေါ့နော်တင်ယူနေရတာကျမလည်းကွန်ပျူတာမကြောင်းဘူးကွန်ပျူတာကြောင်းလည်းလုံးဝမပြေဘူးဘာဒီဂရီမှမရှိဘူးဒါပေမဲ့ကျမရဲ့လုပ်ချင်နေတဲ့စိတ်ကအယံပြင်းနေတဲ့ခါကျတော့ဘာမစုံမေးတယ်တေချာကိုကြည့်တယ်လှိတ်လာတယ်သူများတဲ့တစ်ခေါက်ကြည့်လာတယ်ကိုနားလေတာကိုကနှစ်ခေါက်သုံးခါကြည့်ရတယ်အဲသူများတဲ့နည်းနည်းကွာသွားတယ်ပေါ့နော်အဲ့ဒါလေဒါပေမဲ့ပြောချင်တာကပါလဲစူးစမ်းရမယ်ဩသူများအောင်မြင်တယ်ကျွန်မလည်းအောင်မြင်အောင်စူးစမ်းမယ်သူလုံနိုင်တယ်ကျွန်မလည်းဘာလို့မလုံနိုင်ရမှာလဲသူလည်းလူပဲကိုလည်းလူပဲလေနော်လုံနိုင်ရမှာဝေါ်အဲအဲ့လိုမျိုးသူလည်းအဲ့လိုဒီနေရာမှာစင်ဒီဝင်ဝင်အများကြီးရတယ်ဩကျွန်မလည်းတနည်းချင်ရမယ်သူမြောက်မပေးဘူးကိုကလည်းကိုပေးရမယ်အဲ့လိုမျိုးအမြင်အကောင့်ကြီးပဲကျွန်မတို့အမြင်နဲ့ယူရမှာဖြစ်တယ်ဒီလိုဆိုရင်ကောင်းကြကိုပုံမှာရောက်လာမှာဖြစ်တယ်ဒီပင်လေကြီးကလူတယောက်တည်းကတောက်ပုံလို့မရသလိုကျွန်မရဲ့လုပ်ငန်းကလည်းတယောက်တည်းကြီးပဲအောင်မြင်မှာမဟုတ်ပဲနဲ့လုံနေတဲ့လူတိုင်းကိုအပင်လုပ်ပေးထားတာဖြစ်ပါတယ်အကုန်လုံးလည်းအောင်မြင်သွားမှာဖြစ်ပါတယ်ဒီကအမားတို့ညီမတို့တွေလည်းအောင်မြင်တဲ့လူကြီးဖြစ်ပါတယ်ပေါ်တော့ကျွန်မတို့၃ယောက်စလို့အတူတူလောက်တာဖြစ်တယ်မတိနှောင်းမလဲတာရှိလို့ရှင်လည်းလာမိကြပါလို့ကျွန်မကျန်နေပြောချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်โอเคအများကြီးကျေးဇူးတင်ပါတယ်အမားရေပြည်လို့ရှိအမားခမိုက်ပေါ့နော်ဒီကျွန်မတို့အခုကြာတော့အရန်လှုပ်ချင်တဲ့လူလည်းများတယ်မိခွန်တွေလည်းများများတယ်ပေါ့နော်အာကျွန်မတို့မှာပေါ့နော်လစ်တွေလည်းအများကြီးရခဲ့တယ်ပေါ့နော်အဲ့ဒီမှာလည်းတချို့လူတွေကအာလီတူဘဲဝင်ပြီးမှတချို့လူတွေကလည်းအာတိတ်ပြီးတော့ action မယူမယူရဲဘူးပေါ့နော်အဲ့ဒီလူတွေကိုအမှန်အနေနဲ့ပေါ့နော်အာမြန်မြန်ဟာဗာလဲအာပစ်ကားတွေပေါ့နော်ဘယ်လိုအာဘယ်လိုသူတို့ကဘာဖြစ်အာဘာဖြစ်လို့ဒီ action မယူတီးတာလဲပေါ့နော်ဒီဟာတွေသူတို့မှာအာပစ်ကားတွေပေါ့နော်ဒီ business ကမြန်မြန် action ယူမှာမြန်မြန်ကမြန်မြန်အောင်မြင်တာပေါ့နော်အဲ့ဒါအကြောင်းကိုအမှန်အနေနဲ့ sharing လုပ်ပြပါအောင်အာပစ်ကားတွေပြောပြပါအောင်နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အပေးချင်တာလေနော်ဟိုရောက်တိုင်းပဲဟိုလာပြီးတော့မှလေ့လာကြည့်ပါတော့ခုနအမမယ်ရီပြောတော့တလိုမျိုးပဲဟိုကိုကအထဲမှာဝင်လေ့လာကြည့်မှပဲကိုတိုင်ကတိရလေနော်ဒီစီပရေးကဘယ်လိုပုံစံမျိုးနဲ့တကယ်ကဲကိုတွားနေတာလဲဘယ်လိုပုံစံမျိုးနဲ့လဲပတ်နေတာလဲဆိုတာကိုတိုင်ကိုမျက်မြင်နဲ့ကိုလာပြီးတော့မှလေလာကြည့်လာပြီးတော့မှစုံစမ်းကြည့်ပါတော့ဆိုတော့ဟိုအပြင်မှာပဲဒီလိုမျိုးကျမတို့၃ယောက်လိုမျိုးပဲပြောနေတဲ့အထဲမှာဆိုလို့ရှိရင်လည်းအကုန်လုံးနားလည်နိုင်မှာမဟုတ်ဘူးဒီစီပရေးရတော့တအားကိုချက်ပြတ်နဲ့ဟိုစီပရေးထဲမှာပေါ့နော်လွယ်လွယ်လေးနဲ့တော့နားမလည်နိုင်ဘူးအဲ့ဒါကိုနားမလည်နိုင်တဲ့အတွက်ကြောင့်မို့လို့ဟို member အနေနဲ့လာပြီးတော့မှဝင်ရောက်လေလာကြည့်ပါတော့ member ထဲမှာဆိုလို့ရှိရင်အသေးစိတ်စီပရေးအကြောင်းတွေပြောထားတယ်လေလာခွင့်ဆိုလို့ရှိရင်လည်းရက်ပေါင်း30အတွင်းပေးထားတယ်။ပေးထားတဲ့ရက်ပေါင်း30ထဲမှာကိုကဆုံးဖြတ်ပိုင်ခွင့်ရှိတာပေါ့နော်။ကိုတကယ်ကိုဒီစီပရေးကြိုက်လို့လောက်သွားခြင်းနဲ့ဆိုလို့ရှိရင်လည်းဆစ်ဆက်သွားပေါ့နော်။ကဲ၍ဒီစီပရေးကကိုတော့မဟုတ်ဘူးဆိုလို့ရှိရင်လည်းပြန်ပြီးတော့မှနောက်ဆုတ်လို့ရတယ်။ပေးထားတဲ့ဒေါ်လာ149လဲrefund တကြမ်းမှမလျှော့ပါတော့အကုန်လုံးပြန်ရမယ်ဆိုတာတေချာတယ်ဘာမှဟိုအရှုံးပေါ်တယ်ဆိုတာမရှိဘူးလေနော်ကိုယ့်အတွက်အမျက်တွေကြီးပဲဒီစီပရေးထဲမှာဆိုလို့ရှိရင်လေနော်ဟိုတခြားစီပရေးထဲမှာအစမ်းတစမ်းကြီးလို့မရဘူးလေနော်ဒါပေမဲ့ဒီစီပရေးကြတော့အစမ်းစမ်းခွင့်နဲ့ညပေါင်း30ပေးထားရဆိုတော့အခွင့်အရေးကောင်းပါတော့ကိုယ့်အတွက်ဟုတ်လားမဟုတ်လားကိုတိုင်ပဲဆုံးဖြတ်လို့ရတယ်လေနော်ကျမတို့၃ယောက်ကဆုံးဖြတ်ပေးလို့မရဘူးပေါ့နော်ဆိုတော့လာပြီးတော့မှ member ဖြစ်ဝင်ရောက်လေ့လာကြည့်ပေါ့နော်ဟိုဒီလိုမျိုး90 minute နဲ့ပဲ webinar ထဲမှာပဲကြည့်ပြီးတော့မှအကုန်လုံးလည်းနားမလည်နိုင်ဘူးဟိုအပေါ်ရန်လောက်ပဲရှင်းပြထားရဆိုတော့မလုံလောက်ပေါ့နော်ဆိုတော့ကိုတိုင်အထက်မှာဝင်ရောက်ပြီးတော့မှလာလေ့လာပါကိုတွက်ဟုတ်လားမဟုတ်လားကိုတွက်တေချာတော့ပြီဆိုမှပဲဟိုဆက်သွားပေါ့နော်
ဆိုတော့ဘာမှအရှုံးပေါ်တာမရှိဘူးဒီစီပွားရေးကလည်းပါလေကောင်းလဲဆိုလို့ရှိရင်ခုနကမမေရီပြောတယ်လို့မျိုးပဲဟိုနိုင်ငံခြားမှာနေပေမဲ့လည်းဒါပေမဲ့ကိုယ်မှာလုံနိုင်ခွင့်အခွင့်အလမ်းတွေကရောက်တဲ့အတွက်ပေးထားတယ်လုံနိုင်တယ်ဆိုတော့ဟာတွေလည်းမမေရီပြောထားတဲ့အချက်ထဲမှာလည်းပါပြီးပြီဆိုတော့အခွင့်အရေးကောင်းတစ်ခုပေါ့နော်နောက်ပြီးတော့မှဒီအရင်ဒီစီပွားရေးကြတော့ဟုတ်တယ်အရင်နေတော့လိုတယ်အရင်နေရင်းသွားတဲ့နေရာမှာဆိုလို့ရှိရင်တစ်ခါပဲရင်းရတယ်တစ်ခါပဲရင်းပြီးတော့မှဒါပေမဲ့ပတ်ဆိုင်ရတဲ့အချိန်ကြတော့တစ်ခါမကပဲနဲ့အချိန်ပေါင်းများစွာရေတွက်လို့မရတဲ့အချိန်ပေါင်းများစွာကိုကိုကပြန်ရနိုင်တဲ့အချိန်တွေမျိုးကရှိနေတယ် unlimited ပေါ့နော်ဘယ်တော့မှအဆုံးမရှိဘူးဘယ်တော့မှအဆုံးလည်းမရှိဘူးအရှုံးလည်းမရှိဘူးပေါ့နော်ဒီစီပွားရေးထဲမှာဆိုလို့ရှိရင်အခွင့်အရေးကောင်းတစ်ခုပေါ့နော်နောက်ပြီးတော့မှဟုတ်တယ်ဒီစီပွားရေးကြတော့ဘယ်နေရာမှာပဲနေနေဘယ်နိုင်ငံမှာပဲရောက်ရောက်ဟိုဖုန်းရယ်ကွန်ပျူတာရယ်အင်တာနက်တွေရနေတဲ့ရွေးရတော့ဒီစီပွားရေးကအလုံးလုံးဖြစ်တယ်ဒါပေမဲ့ဒီစီပွားရေးလောကထဲမှာဝင်လာတော့မယ်ဆိုလို့ရှိရင်တော့ဘာတွေလိုအပ်လဲဆိုရင်တော့အတိအကျတော့ဟိုတည်ယူလို့တဲ့စိတ်တွေကတော့ရှိရမှာလေနော်စိတ်လည်းရှိရမယ်နောက်ပြီးတော့မှစီပွားရေးလုပ်ဖို့ဆွဲတယ်လည်းရှိရမယ်ခုနကမမေရီပြောတဲ့လိုလိုမျိုးပဲအကောင်းမြင်စိတ်တွေကလည်းရှိရမယ်ကိုကမလုံနိုင်ဘူးအချိန်မရဘူးအင်္ဂလိပ်လို့မတော်ဘူးကွန်ပျူတာလို့မတတ်ဘူးဆိုတာအဲ့အသွေးတွေကိုနည်းနည်းလေးတော့ဖြုတ်ထားလိုက်ပေါ့နော်ဖြတ်ထားလိုက်ဆိုတော့ကိုကဘယ်လိုမျိုးလုပ်ရင်ကောင်းလဲဘယ်သူစီကိုအကူအညီတောင်းနိုင်မလဲကူညီပေးတဲ့လူတွေလည်းဒီ digital ထဲမှာဆိုလို့ရှိရင်ကိုယ့်ရဲ့မြမဒီအတိုင်းပိုင်းရလူတွေအများကြီးရှိတယ်ကိုယ်စကားနားလဲတဲ့လူကိုယ်စကားသဘောပေါက်တဲ့လူတွေကသူတို့ကတွဲပြီးတော့မှကိုယ်ကိုလက်တွဲခေါ်တဲ့အထဲမှာအကုန်လုံးကလက်သက်ဆွဲခေါ်မယ်ဆိုတော့တယောက်တည်းစီပွားရေးလှုပ်တာဘာမှမသိဘဲနဲ့ဆက်ဆက်သွားရမယ်ဆိုတာလည်းမဟုတ်ဘူးလေနော်ဆိုတော့အကုန်လုံးကဝိုင်းပြီးကိုယ့်ရဲ့အတိုင်းဝိုင်းထဲမှာလည်းလူတွေအများကြီးရှိတယ်လက်တွဲခေါ်တဲ့လူပေါ့နော်ဆိုတော့မကြောက်ပါနဲ့လို့လာပြီးတော့မှဝင်ရောက်လေ့လာကြည့်ပေါ့နော်ကိုတက်ဟုတ်လားမဟုတ်လားဆိုတာကိုကိုယ်တိုင်ပဲဆုံးဖြတ်ရတဲ့အခြေအနေပေါ့နော်ဆိုတော့မလေးလာမဝင်လာရဲလို့ရှိရင်လည်းကိုကနေနေတဲ့နေရာမှာပဲရောက်နေမယ်ဆိုတော့ရှေ့တော့လို့မရဘူးเนาะကျမကိုကိုတိုင်လည်းအရင်တုန်းကဆိုလို့ရှိရင်ဒီစီပွားရေးကို2019ကတည်းက2019ကတည်းကစတင်တွေ့တာလေเนาะဒါပေမဲ့ကိုကဟာဒီစီပွားရေးကယောဟုတ်လားမဟုတ်လားတကယ်စီပွားရေးမျိုးဟုတ်လားမဟုတ်လားအဲ့အများမသေးချာတော့မဝင်လာရဲလေเนาะကွာမဝင်လာရဲတဲ့အချိန်ကြတော့နောက်ကျတော့ရလေနော်နောက်ကျအချိန်လေးကိုနောက်ကျစေတာပေါ့နော်ဆိုတော့နောက်ပိုင်းဝင်လာမှပဲโอเคဒီစီပွားရေးကကိုယ်အတွက်ဟုတ်လားမဟုတ်လားဘယ်လိုပဲဖြစ်ဖြစ်ဒေါ်လာ149ပဲဆိုတော့ဘာမှမဖြစ်ဘူးအဲတညာလိန်တော့လည်းလိန်တော့ပစီဆိုပြီးတော့မှဆုံးဖြတ်ချက်နဲ့ဝင်လာကြည့်မှပဲကိုကဘယ်လိုမျိုးစီပွားရေးတည်တည်ချာချာလုပ်လဲဆိုတာကိုကလေ့လာပြီးမှပဲဒီစီပွားရေးကိုလုပ်ဖြစ်သွားတာပေါ့နော်ဆိုတော့ကိုကချောက်နေတဲ့အလိန်ခံရမှဆိုလို့ဆိုပြီးတော့မှအဲ့လိုမျိုးအသွေးနဲ့ပဲနေနေတယ်ဆိုလို့ရှိရင်တော့ဘယ်တော့မှရှေ့ကိုတိုးနိုင်မှာမဟုတ်ဘူးပေါ့နော်ဆိုတော့ပြောချင်တာကလာပြီးတော့မှဝင်ရောက်လေ့လာကြည့်ပါအရှုံးပေါ်တာတခုမှမရှိဘူးပေါ့နော်ကိုအတွက်အဟုတ်တွေပဲကိုအတွက်အချိုးမြက်တွေကြီးပဲပေါ့နော်ဆိုတော့အားလုံးပဲဖိတ်ခေါ်ပါတယ်ပေါ့နော်โอเคအများကြီးကျေးဇူးတင်တယ်အော်ဖစ်ကားတွေပြောပြတဲ့အတွက်အမနဲ့ရောက်လဲအများကြီးကျေးဇူးတင်တယ်ဒီ business မှာပေါ့နော်ဒီကျမတို့ကမလုတ်တမစူရင်ဆရာမလို့ဘူးဘာဖြစ်လို့လဲဆိုတော့ကျမတို့ကိုကျမတို့မှာပေါ့နော် training ရှိတယ်အဲ့ဒီ training အတိုင်းကျမတို့သွားလိုက်လို့ရှိရင်ပေါ့နော်မလုတ်တတ်တဲ့အကြောင်းမရှိဘူးပေါ့နော်သူတို့ကဗီဒီယိုနဲ့ပြထားတယ်လုတ်ပုံလုံးပြီးပေါ့နော်စာနဲ့လည်းရေးထားတယ်အဲ့ဒီစာတွေကိုလည်းကျမတို့က translate လုပ်ရတယ်ပေါ့နော်အဲ့ဒါကြောင့်ကျမတို့ကလုတ်ချင်တဲ့အောင်မြင်ချင်စိတ်ရှိလို့ရှိရင်မလုတ်တတ်မှာမလုတ်တတ်တဲ့အကြောင်းမရှိဘူးလို့ကျမတို့ကအနေနဲ့ထပ်ပြောချင်တယ်ပေါ့နော်ပြီးလို့ရှိရင်ဒီ business ကဘာလဲစကေမဟုတ်ဘူးဆိုတာလေကျမတို့မှာတက်တည်ရှိတယ်ပေါ့နော်ဒီတချို့လူတွေကဒေါ်လာ149ကိုတွင်းပြီးမှပြန်ထုတ်တယ်ပေါ့နော်ပြန်ထုတ်တဲ့ချိန်ကျမလည်းတကယ်ပြန်ရတဲ့အတွက်ပေါ့နော် scam ဆိုလို့ရှိရင်လေကျမတို့ပိုက်ဆံတွင်းပြီးရင်သူတို့ကိုဘယ်နည်းနဲ့မှပြန်စစ်သွဲလို့မရဘူးပေါ့နော်ဒီ scam သမားတွေဆိုတော့
เอรีเอราจังดีบิสเนสจาร์สเกมาฮู้ตะเกสีปวยแต่ยาวันสีปวยพี่เด็ดด้วยปอนอจมารุกับเปลี่ยนตองลูกเลยยาเดตะเกเลยยาเดปอนอเปลี่ยนตองยันตะเกเลยยาเดสีปวยพี่เด็ดสุดยาเลยจมาทับเจ้าชินเดเจโซบาปอนอดีจมารุเย่บิสเนสโพสต์เวนซาร์เดลีลาชินเดสโลชินจมารุเว็บไซต์ปอนอจมารุเว็บไซต์มาโลชิน www.marylentong.com อามาเมรินยังเย่เว็บไซต์โลชิน www.marylentongมารีเนียงมอลมารีสเตนออนไลน์มาร์เก็ตติ้งดอทคอมชีไลดาที่เราชีมาคำใหม่หาโซลูชันเลย www.nangkamai.com บอเนาะเอ็มาใจเดนียามานามอีเมลกูแทปมาฟรีเวเบนาร์ที่บาบอเนาะดีจีเชียพี่จุมารูมาเลย knowledge ที่ตัวเราเมบอเนาะบามาชงมุชิบุจุมาโซลูชันนักตงคาลีคาเอลูมิวบอเนาะเซตไตจีเลยเอ็มาจุมาโกไรตีชาเรสุพิมาจมาเช็ดตัวเรบอเนาะจมาเลตะเข้าจีราเนสมพิบูจมาส่วนตรงเข้าเนสงตรงเข้าลีเข้าจีเรบอเนาะเอลูเบลจมาลูมิวเลยอามารูปูรูบอเนาะดีมาจีเรอามารูปูรูเลยตีชาลีลีลาบาบอเนาะตะขาลีลาพิมามาตัวเนบอเนาะนอกใจบาเลยเซรัจามีบาเนาะบอเนาะสโลชิเอ็งของบูบอเนาะเอรามาชีอองกัวตีชาลีลีลาบาบอเนาะเออลงดูเปียวชินเลยบ่เนาะดีไลฟ์จ้ะรอดีอันนี้ไปส่งตามเนี่ยจีซูบ้าดีมาแชร์ริงก็เปียวปีเรื่องมาเนี่ยเอาไปเลยมีไอจีซูเด่นเลยอันยันส่งเลยอันยันในภาษีเราดีอันนี้เลยถ้าปีเราสู้ต้องปีชินเลยบ่เนาะจีปีเรจะมาเยออเดียนสตรีตเงี้ยชินด้วยเลยมีไอจีซูเด่นเลยรู้น่าเปลี่ยนตัวจ้าเมย์บ๊ายบายกูได้เนาะมาดูในเอาเลยโอเคบ๊ายบายthank you bye